အခန်း39အာရာပါယွာမှတန်ခါများကျွန်တော်တို့အတွက်တစ်ချိန်မျှမမြင်ဘူးသောကဘာမှလူရင်ကြီးများကိုပထမအဆုံးတွေ့ရသည်ဟုဆိုရပါမည်ယွာသားအားလုံးသည်အလွန်သဘောကောင်းသူများဖြစ်ကြသည်အားလုံးပင်ကျွန်တော်တို့အဖွဲ့ကိုဝမ်းမြောက်စွာကြိုဆို၏ရှိသမျှအစားအစာများကိုထုတ်ပြီးချက်ချင်းကြွေးမွေး၏ယွာအမိမှာအာရာပါဖြစ်၏တန်ငါရွာလေးဖြစ်၏ရွာမြေပေါ်သို့ခြေချမိသည်နှင့်ကျွန်တော်လုံးဝအားပြတ်သွားသည်အချိန်ကြာမြင့်စွာနှစ်ချိုက်စွာအိပ်ပျော်သွားသည်အစာအာဟာရပြတ်လက်ခဲ့သည်မှာကြာပြီဖြစ်၍အာရာပါရွာသို့ရောက်စကကျွန်တော်တို့မိသူမြအစာမစားနိုင်ကြတာကူလေးမြကိုပင်မစားနိုင်ကြပါမြိုချလိုက်သည်နှင့်ပြန်အံထွက်သည်တဆက်ချင်းအချိန်ယူ၍စားမှနောက်ဆုံးတွင်ပြန်၍စားနိုင်ကြသည်အာရပါယွာမှယွာသားများမှအလွန်ဆင်းရဲသူများဖြစ်သည်ကျွန်တော်တို့အတွက်အဝတ်အစားကိုလည်းတိမ်ထဲမှမတက်နိုင်တရွာလုံးလိုက်စုပြီးဆင်ပေးကြရသည်လူများကိုလည်းတိမ်တယောက်ခွဲထားကြသည်ကျွန်တော်နေထိုင်သောအိမ်မှအိမ်ရှင်များ၏အမည်မှာနာရီတာနှင့်တီဗီဆေးတို့ဖြစ်သည်ယွာတွင်အသားမဲနဲ့အသားဖြူနှမျိုးလုံးရောနေသည်သို့သောအများစုမှာအသားညို့များဖြစ်သည်ပေါ်တူဂီနှင့်စပိန်အနွယ်များဖြစ်ဟန်ရှိပြီးစပိန်စကားကိုအပြောများ၏ခမရတို့ခန္ဓာကိုယ်ဒီမှာထိုးထားတဲ့ဈေးမင်းကြောင့်အရုပ်တွေကိုမြင်လာတဲ့ပဲခမရတို့ကပြတဲ့ဂီယာနာတချုံကပြေးလာခဲ့တဲ့တချုံသားတွေဆိုတာကိုကျွန်တော်တို့သိပါတယ်ခမရတို့ဘာမှအားမငယ်ပါနဲ့ကျွန်တော်တို့ရွာမှာစိတ်ချမ်းသာကိုယ်ချမ်းသာရှိအောင်နေကြပါအလုံးဝတရားချီသူများဖြစ်၏ကျွန်တော်တို့အားလုံး၏ယင်တဲ့၌မပေါ်ပြတ်တတ်အောင်ကျေးဇူးတင်မိကြပါသည်အာရဘာရွာသို့ရောက်နေကြသည်မှာတပတ်ရှိသွားပြီယင်းနေ့မနေ့တွင်ရွာသားများမိသူမြမျက်နှာမကောင်းကြပါအာနာပိုင်များကျွန်တော်တို့ကိုခေါ်ရန်လာနေကြပြီဖြစ်ကြောင်းကိုကျွန်တော်တို့ချက်ချင်းသဘောပေါက်၏အယက်မြင့်မြင့်အသားမဲမာလီတူကကျွန်တော်ကိုလာပြောသည်ပါပီလွန်ရှင်တို့ဘွဲကိုခေါ်ဖို့ရဲတွေတော့လာနေကြပြီရှင်တို့ဘာမှအန္တရာယ်ဖြစ်အောင်အထူးလုပ်ကြမယ်လို့တော့ကျမတို့မထင်ပါဘူးဒါပေမဲ့ရှင်သူတို့လက်ထဲမရောက်ခင်သွားရှောင်နေခြင်းလားရှောင်နေခြင်းလဲကျမတို့စီစဉ်ပေးလို့ရတယ်ဟိုမှာမြင်နေရတဲ့တောင်မြင်ကြီးကိုမြင်နေမှလားအဲ့ဒီတောင်ကြီးရဲ့တစ်ဖက်မှာသွားပုန်းနေရှင်တို့ဘယ်သူမှလိုက်ရှာလို့တွေ့မှာမဟုတ်ဘူးရှင်ပုန်းနေရဲ့နေရာကိုကျမနဲ့နာရီတာတီဗီဆီလိုပဲသိမယ်ကျွန်တော်ပေါ်ပြ၍မတက်အောင်ပဲကျေးဇူးတင်မိသည်သို့သောမြေတို့ပြန်ပြောရမည်လဲမသိမကြမီမြင်းကိုစီဖြင့်ရဲအဖွဲ့များရောက်လာကြသည်ဥဆောင်လာသူမှာရာဇွဲအုပ်အဆင့်ရှိသူတူဖြစ်သည်ထိုရဲရာရှိများ၏မျက်နှာမှာလည်းအလွန်ချိုပါသည်ဘယ်လိုလဲနေကောင်းကြတယ်မလားကောင်းပါတယ်ကဲဆိုပါဦးခင်ဗျားတို့ကဒီလူတွေဘာပြုတ်လို့အတွက်ခမရတို့ရွာရောက်ရောက်ချင်းကျွန်တော်တို့လာမတ်တာလေလူတွေကကြမ်းမာကြတာမှမဟုတ်ဘဲငက်ပြက်လာကြတာသူတို့ကြမ်းမာရဲ့အခြေအနေလေးကောင်းပါပဲကျွန်တော်တို့ဆရာစီခေါ်လာမယ်လို့စီစဉ်ထားကြတာပါရွာသူကြီးတူလို့သူကဥဆောင်ဖြေလိုက်သည်ခမရတို့ပြင်သစ်ဂီယာနာကထွေပြေးလာကြတာလားမဟုတ်ပါဘူးအင်္ဂလိပ်ဂီယာနာကကြောတော့မြို့ရပါဘာပြုတ်လို့အင်္ဂလိပ်ပိုင်းထဲမှာဆက်မနေတာလဲဟိုမှာအလောက်ကင်တိတ်ခဲ့တယ်ဗျဒီမှာပိုးစင်ပြေမလားလို့ရွာသားအများပြပင်ကျွန်တော်တို့အနည်းတို့ဝိုင်းလာကြသည်ရာဇွဲအုံးမဲဆရာဒီလူတွေကိုဘယ်ခေါ်သွားမလို့လဲရွာလူကြီးလို့သူကမေးလိုက်ခြင်းဖြစ်သည်ကျွန်တော်ဂူရီကထောင်ကိုခေါ်သွားမလို့ပါကျွန်တော်တို့ရွာမှာသူတို့စစ်နေခွင့်ပေးဖို့အတွက်စီစဉ်မပေးနိုင်ဘူးလားဗျမဖြစ်ဘူးဗျဒါနိုင်ရင်ဝင်ရဲ့အမိန့်ပဲသူ့မိန့်ကိုကြော်ပြီးကျွန်တော်ဘာမှလုပ်ပိုင်ခွင့်မရှိဘူး။နိုင်ရင်ဝင်ကြီးကသူတို့ဘာပြုလို့ထောင်ပို့ကြံတာလဲ။သူတို့ကတကြုံကပြေးလာတဲ့တကြုံသမားတွေသူတို့ကရိုးရိုးလူတွေမဟုတ်ဘူး။ပြစ်မှုကျွလွန်ခဲ့တဲ့လူတွေ။ပြင်သစ်အာဏာပိုင်တွေကလည်းသူတို့ကျွန်တော်တို့ရဲ့အာဏာပိုင်မြေထဲရောက်နေတယ်ဆိုတာသတင်းကြားတာနဲ့ပြန်တောင်းကြမှာပဲ။ကျွန်တော်တို့မြေပေါ်မှာဘာပြစ်မှုမှကျွလွန်ထားကြတာမှမဟုတ်ဖဲဗျာ။မနဲ့ကျွန်တော်သူတို့ကိုဘာမှအရေးယူတာမလုပ်ချင်ပါဘူး
ဒါပေမဲ့ခုမိငါနန်းယုံစီကကြလာတဲ့အမိကျွန်တော်ဘာမှမတတ်နိုင်ဘူးမတတ်နိုင်ဘူးဆိုတော့ကတော့မဟုတ်သေးပါဘူးဗျာတတ်နိုင်တာတစ်ခုခုတော့ရှိဦးမှာပေါ့ဒီမှာတခြင်းမင်းခမားလူတွေလာတဲ့နိုင်ငံကကျောက်တို့ထက်ပိုပြီးရင်ကျေးတဲ့လူတွေနေတဲ့နိုင်ငံကလာတာပဲအဲ့ဒီလူရင်ကျေးတွေကတော့သူတို့ပောင်းချင်မှလက်မခံရဲလို့တကြွန့်ပို့ထားတဲ့လူတွေဒီအပြစ်ကိုလည်းခမားတို့မေ့မသွားကြနဲ့ဦးကျွန်တော်ငြိမ်ပြီးဆက်နားမထောင်နေနိုင်တော့ပါသူတို့စကားဝိုင်းတွေကြားဖြတ်ပြီးကျွန်တော်ဆန္ဒကိုတင်ပြလိုက်မိသည်ဒီမှာရာဇဝတ်အောင်မယ်လူရင်ကျေးဆိုတာဘယ်ပေါ်မူတည်ပြီးဆုံးဖြတ်တာလဲဗျာလင်းပြန်တွေဓာတ်လေကားတွေရေအောက်ရထားလမ်းတွေသုံးနိုင်တဲ့နိုင်ငံမှာရှိတဲ့လူတွေမို့လူရင်ကျေးလို့ဆုံးဖြတ်ကြတာလားခေါ်ကြတာလားကျွန်တော်ဘဝအတွေ့အကြုံမျိုးအရနောက်ဆုံးမြင်လာတဲ့သဘောထားတစ်ခုတင်ပြရရင်တော့လူသားအစမှန်တွေမှာရှိတဲ့မေတ္တာတို့ဂိဥနာတရားတို့ဆိုတာမဖွင့်ပြိုးသေးတဲ့ဟောက်လိုရွာလေးတွေကိုတမယိုးကြရှေ့အစင်လာတိုင်းနေကြတဲ့လူတွေရဲ့ပောင်းချင်မှာပဲတွေ့နိုင်တော့တာဗျဆမှုလက်မှုထွန်းကားနေတဲ့လူပေါင်းပောင်းချင်မှာမတွေ့နိုင်တော့ပါဘူးတကယ်တော့လူရင်ကျေးမှုဆိုတာအခုလိုအရာမျိုးမှာပဲဒီနေ့ကြံနေတော့တာပါဒီနေ့ပြင်သစ်လူတွေနေကြတဲ့လူပေါင်းကလူရိုင်းတွေနေတဲ့လူပေါင်းမှာလူရင်ကျေးတွေမဟုတ်တော့ပါဘူးကျွန်တော်တို့ကိုဂူရီကထောင်သို့ပို့မိလော်ဒီကာဒစီရောက်လာခဲ့ပြီကျွန်တော်တို့အားလုံးတန်းစီပြီးတက်ရသည်ရွာသားများအားလုံးပင်ကျွန်တော်တို့ရှိရာသို့လာပြီးဝိုင်းနှုတ်ဆက်ကြသည်အချို့မှာစိတ်တိခိုက်လွန်းသဖြင့်မြေအများပင်ကြနေကြသည်ခရစ်တော်ကပြောပူးခဲ့ပါသည်သူတစ်ပါးကိုမတက်ရငတ်မို့နေသူကိုအစာကျွေးပါမိမိထက်ကုသိုလ်ကံကောင်းသူများကိုလည်းအမြဲစောင့်ရှောက်ကြပါကျွန်တော်တနေ့လွတ်မြောက်အောင်မည်အာရပါရွာသားများသည်ကျွန်တော်အားဘာသာရေးဤသင်ခန်းစာများကိုပါအသဲနှလုံးထဲမှသဘောပေါက်သွားအောင်တင်ကြားပေးလိုက်ကြသူများဖြစ်သည်ကျွန်တော်ဆုံးဖြတ်ထားပါသည်နောက်ကျွန်တော်ဤကြံနေသေးသောဘဝတစ်ချောင်းလုံး၌ကျွန်တော်ထက်ဒုက္ခရောက်နေသူများကိုအမြဲကယ်မဆောင်ရှောက်မှုပြုလုပ်ပါမည်အခန်း40အေဒိုလာရူထောင်အာရပါယွာမှထွက်လာခဲ့ကြပြီးနှစ်နာရီအကြာတွင်ပင်လယ်ကမ်းခြေရှိရွာကြီးတစ်ရွာသို့ရောက်၏ဤရွာမှာမြို့တမျိုးဖြစ်သည်ဂိုရီမျိုးဟုခေါ်၏တမောစိတ်မျိုးလည်းဖြစ်၏အာရပါယွာမှကျွန်တော်တို့အဖွဲ့ကိုတောင်းဝန်ယူခဲ့သောရာဇဝတ်အုပ်ကဂိုရီမျိုးမှရဲအရာရှိကျွန်တော်တို့ကိုလွှဲပေးသည်ထိုရာရှိကရဲစခန်းအတွင်းသို့ခေါ်သွားပြီးကျွန်တော်တို့အဖွဲ့ကိုစစ်ဆေးမှုများစတင်ပြုလုပ်တော်သည်ကျွန်တော်တို့ကဂျော်တောင်းမျိုးမှထွက်လာပုံနှင့်ဗင်နီဇွဲလားနိုင်ငံသို့ရောက်လာပုံများကိုအမှန်တိုင်းပြန်ပြောပြ၏သို့တော့သူကမယုံမဖြစ်နိုင်ဟုဆိုသည်မင်းတို့ကြော်တော်မျိုးကဒုနိုင်ငံရဲ့နေဆက်ကိုလာတဲ့ခီးကနှစ်ရက်ခီးပဲရှိတာပဲဒီနှစ်ရက်ခီးလေးလာခဲ့ရတာနဲ့မင်းတို့ယုတ်ရီဟာအခုလိုတေကာနှစ်ယုတ်တွေဖြစ်နိုင်ပါမလားမင်းတို့ပြေးလာတာပြင်သစ်ကီယာနာကတိုက်ရိုက်ပြေးလာတာဖြစ်ရမယ်ကျွန်တော်တို့လမ်းမှာမုံတိုင်းမိခဲ့လို့ပါခင်ဗျာဘာမုံတိုင်းဟုတ်လားဟိုတစ်ဘက်ကြော်လောက်ကကြတဲ့မုံတိုင်းလားဟုတ်ပါတယ်မင်းတို့ငါတို့မင်းတို့ပြောတိုင်းယုံမဲ့လူတွေလို့ထင်နေကြတာလားတနေ့ကကြတဲ့မုံတိုင်းတစ်ခုကမင်းတို့စီးလာတဲ့16ပေလောက်ရှည်တဲ့လှင်ငယ်လေးတွေမပြောနဲ့ကွာပင်လယ်ကူတင်မောကြီးတို့တောင်းမြုပ်ပစ်ခဲ့တဲ့မုံတိုင်းခမရကျွန်တော်တို့ပြောတာကိုမယုံရင်ဂျော်တောင်းမျိုးကအင်္ဂလိပ်အာဏာပိုင်တွေကိုလှမ်းပေးကြည့်ပါမမေးပါဘူးမင်းကျုပ်တို့ရဲ့အယူဖြစ်မှာပေါ့ကဲဒီကောင်တွေခေါ်သွားတန်ချင်းချင်းခတ်ပြီးအချုပ်ခန်းထဲထည့်ထားလိုက်ကျွန်တော်တို့ရုပ်ချီအချုပ်ခန်းထဲရောက်သွားသည်နောက်တစ်နေ့နဲ့၄နာရီတွင်ကျွန်တော်တို့ကိုလာနှိုးသည်ထို့နောက်ရဲအဆောင်နှစ်ယောက်ချန်ရံ၍လော်ဒီကားတစ်စီးပေါ်တက်ခိုင်းသည်ဘဲကိုသွားမည်ကိုကျွန်တော်တို့ကိုလုံးဝအသိမပေးသွားရမည်ခီးမှာငါးရည်တီတီကြသည်လမ်းမှာအလွန်ကြမ်း၏မြေလမ်းဖြစ်၏ပင်မဆင်းရဲလိုက်သည်မှာအလွန်ပင်ဖြစ်သည်ငါးရက်မြောက်သောနေ့တွင်အေဒိုလာရိုမြို့ရောက်သွားသည်ကျွန်တော်တို့မှာထိုမြို့ဤအချင်းစခန်း၌နေကြရပေမည်ရိုးရိုးအချင်းစခန်းမဟုတ်
အထူးကျင်းစခန်းဖြစ်သည်စပိန်နယ်ချဲတို့ခက်ကဤဒေသတွင်နေထိုင်သည့်ဒေသခံများသည်ရွှေတွင်းများရှိသောဒေသကိုသိသည်ဟုယူဆသည်ဤရွှေတွင်းများမှမြေကြီးများမှမြေသည့်ဒေသကရွှေတွင်းမြေကြီးများနှင့်မတူဘဲမြေကြီးတစ်ဝက်ရွှေတစ်ဝက်ရှိသည်ဟုယူဆ၏ထို့ကြောင့်ဒေသခံများအပေါ်အနိုင်ကျင့်ပြီးရွှေများရယူရန်အတွက်အကျဉ်းစခန်းကိုအထူးခိုင်လွန်စွာတည်ဆောက်ထားသည်ကျွန်တော်ရောက်ဖူးသည်မအကျဉ်းစခန်းများတွင်ဤစခန်းကဲ့သို့ပြင်းထန်ရစ်ဆက်သောစခန်းမတွေ့ဘူးခဲ့ပါအကျဉ်းသားများကိုချိန်နှင့်ရိုက်သည်ဒိရိစံများကဲ့သို့မိုးလင်းမှမိုးချုပ်ခိုင်း၏ကျွန်တော်တို့ဤစခန်းသို့ရောက်သည်နှင့်အမည်ကိုမျှပင်မေးမြန်းဆက်ဆဲခြင်းမလုပ်တော့ဘဲအလုပ်စခန်းသို့ချက်ချင်းပို့သည်ကျွန်တော်တို့၅ယောက်မှ၂ယောက်ကိုပေါ့ချွန်ကင်စီ၍ကြံ၃ယောက်ကပေါက်ပြားကိုကင်စီပြီးအလုတ်ဆလုတ်စေသည်လောရမည်အလုတ်မှာမြောင်းဖောက်ရသောအလုတ်ဖြစ်သည်လုံးဝအနာမရပါအဆောက်မှာဝါရများမဟုတ်ဆက်သားများဖြစ်ပြီးအကျဉ်းသားများကိုကြိမ်ဖြင့်နောက်ကျောကိုတစ်ချိန်လုံးရိုက်နှက်နေသည်အံ့ဩစရာကောင်းသည်မှာကျွန်တော်တို့၅ယောက်ကိုမူလုံးဝမရိုက်သေးပါအကျဉ်းသားများကိုတောင်းယူပြီးကြီးကျက်ရသည့်ပုဂ္ဂိုလ်မှာလူမဲတက်ကြွကြီးတူဖြစ်သည်အလွန်ရစ်စက်သူဖြစ်သည်ဘာဘီလောတို့ဘယ်လိုလုပ်ကြရအောင်မလဲတို့ဒီနိုင်ငံမှာဘာပြစ်မှုမှမလိုရသေးပင်နဲ့အကျဉ်းစခရံပို့ထားပြီဗျအာနာပိုင်တွေတွေးခွန့်တောင်းရင်မကောင်းလားကောင်းတယ်ဘယ်လိုတွေးခွန့်ရအောင်ကြက်မလဲမြည်သူမြမကြံတတ်ထို့ကြောင့်နောက်ဆုံးကျွန်တော်ပင်ဦးဆောင်ပြီးဤပြဿနာကိုပြေရှင်းရပြန်သည်ကျွန်တော်တို့၅ယောက်လုံးတောင်ကျလူမဲတက်ကြွကြီးကိုသွားတွေ့သည်ဘာကိစ္စလဲခမည်းနဲ့ကျွန်တော်စကားပြောချင်လို့ပါဘာပြောချင်လဲပထမဆုံးခမည်းကိုအပြတ်သိထားစေချင်တာကကျွန်တော်တို့ဟာခမည်းရဲ့ဘာစီကံဥပဒေကိုမှမချိုးဖောက်သေးဘူးဒါကြောင့်ခမည်းကျွန်တော်တို့ကိုမရိုက်ပါနဲ့ရိုက်တာနဲ့ခမည်းဟာတေလူလို့မှတ်ပါလူမဲတက်ကြွကြီးသည်အလွန်အံ့ဩသောမျက်နှာဖြင့်ကျွန်တော်ကိုရုတ်တရက်ဘာမျှပြန်မပြောနိုင်သေးပဲစိုက်ကြည့်နေသည်ထို့နောက်မှနောက်ကခမည်းထက်ရရှိနဲ့ကျွန်တော်တို့တွေ့ခွင့်ရခြင်းတယ်ကောင်းပြီငါစီစဉ်ပေးမယ်ထို့နေ့မှာတနင်္ဂနွေနေ့ဖြစ်သည်မကြမီအရာရှိလို့သူရောက်လာသည်ဘိုးကြီးအဆင့်ရှိသူတူဖြစ်သည်မင်းငါ့ကိုတွေ့ခြင်းတယ်ဆိုဟုတ်ကဲ့မင်းနာမည်ပပီလွန်မင်းတို့၅ယောက်မှာမင်းကကောင်းဆောင်လားမဟုတ်ဘူးကျွန်တော်တို့အားလုံးကခေါင်းဆောင်တွေကြီးပဲကျွန်တော်ကစပယ်စကားအတက်ဆုံးမှုဥဆောင်ပြီးပြောခိုင်းကြတာပါမင်းတို့ကငါတက်ချက်ကြီးကိုမင်းတို့ကိုရိုက်ထားတဲ့တပ်ပစ်မယ်လို့ပြောရစို့ဟုတ်ပါတယ်ဒါပေမဲ့မတရားရိုက်တာကိုပြောတာပါကျွန်တော်တို့စီကံတစ်ခုခုဖောင်းမိလို့ရိုက်တာကိုမဆိုးလို့ပါဘူးကျွန်တော်တို့အခုဂျင်းကန်းတဲ့ကိုရောက်နေတာကအပြစ်ရှိလို့ရောက်နေတာမဟုတ်ဘူးအချောင်ရောက်နေတာဗင်နီဇွဲလားနိုင်ငံမြေပေါ်မှာကျွန်တော်တို့ဘာပြစ်မှုမှဒီနေ့အထိမကျူးလွန်ဘူးဒါရင်ကဘာမှမသိဘူးငါကလည်းဒီစခန်းရဲ့တောင်ကန်အရာရှိတွေခွင့်သွားနေကြလို့ခဏဝင်လုပ်နေတာနောက်မင်းတို့ကိစ္စနဲ့ပတ်သက်လို့ဘာမှညွှန်ကြားချက်စာပြေစာတမ်းမှလည်းရောက်လာထားတာမရှိဘူးဒါဖြင့်ကျွန်တော်တို့ဘာအတွက်ဖမ်းထားတာလဲမသိဘူးဖမ်းထားပါဆိုလို့ဖမ်းထားတာကျွန်တော်တို့ဒီစခန်းရဲ့တာဝန်ခံတွေခွင့်ကပြန်လာရင်တွေ့ခွင့်ရချင်ပါတယ်ရပါတယ်ငါတွေ့ပေးပါမယ်ဒီကြားထဲလဲမင်းတို့အချင်းစခန်းတာဝန်ခံရဲဘော်တွေနဲ့ပြဿနာမဖြစ်အောင်ငါအစီအစဉ်လုပ်ပေးဦးမယ်တို့ဘူကြီးအဆင့်ရှိသောစခန်းယာယီတာဝန်ခံမှာအလွန်တရားမျှတသူဖြစ်ဟန်ရှိသည်တို့တနည်းကုန်နေ့တနေ့လုံးကျွန်တော်တို့၅ယောက်ကိုလုံးဝအလုံးမခိုင်းတော့ပါဤစခန်းရှိအကျဉ်းသားများမှာကိုလံဘီယာနိုင်ငံသားများဖြစ်သည်ဗင်နီဇွဲလားအကျဉ်းသားများမှာအလွန်နှဲလာသည်အံ့ဩစရာကောင်းသည့်အချက်တစ်ခုမှာဤစခန်း၌အာဏာပိုင်များသည်အကျဉ်းသားများပေါ်ရိုက်နှက်ညှဉ်းပန်းခြင်းအမျိုးမျိုးကိုလုပ်နေကြတော့လဲအစာဝါအောင်ကျွေးသည်ကျွေးသည့်အစာမှာလဲမဆိုးကောင်းသည်ဟုဆိုနိုင်သည်ထို့ကြောင့်ဤစခန်း၌အာဟာရပြည့်ပြီးအပြတ်လဲနေသူလုံးဝမရှိပါအကျဉ်းသားတယောက်ကိုစက်သားတယောက်ကစောင့်ချက်ပြီးအလုတ်ခိုင်းသည်ကျင်းသား50ရှိလျင်စက်သား50ရှိသည်အင်္ဂါနေ့တွင်တာဝန်ခံများခွင့်မှပြန်ရောက်လာကြ၏တာဝန်ခံနှစ်ယောက်လုံးမှာ
ပုံမှုများဖြစ်သည်ကျွန်တော်တို့ငါးယောက်ကိုချက်ချင်းခေါ်တွေ့သည်မင်းတို့ငါတို့တွေ့ကျင်နေတယ်ဆိုဟုတ်ကဲ့ဘာအတွက်လဲပထမဆုံးကျွန်တော်သိချင်တာကဘယ်တရားရုံးကပြစ်ဒဏ်ချပြီးဘုံမှုတို့ကျင်းစခန်းကိုပို့လိုက်တာလဲနောက်တစ်ခုကဘယ်လောက်ပြစ်ဒဏ်ချလိုက်တာလဲကျွန်တော်တို့ဒီနေ့အထိဗင်နီဆိုလာနိုင်ငံမြေပေါ်မှာဘာပြစ်မှုမှမကျူးလွန်မှုသေးဘူးကျွန်တော်တို့ဟာပင်လယ်မှာမုန်တိုင်းမိပြီးမျောလာတဲ့ဒုက္ခတွေတည်ပါဒုနိုင်ငံအခုစက်ထဲမှာပါနေပြီစက်ထဲမှာပါတာနဲ့ကျွန်တော်တို့ကိုကျင်းစခန်းပို့တင်ပါသလားခင်ဗျာမင်းတို့ကပြစ်သက်တရားဥပဒေကိုချိုးဖောက်ပြီးပြေးခဲ့တဲ့သူတွေရိုးရိုးဒုက္ခတွေမဟုတ်ဘူးဒါကြောင့်ပြစ်သက်အာဏာပိုင်တွေရဲ့စံထကိုတည်ပြီးတဲ့အထိစောင့်ရအောင်ပဲမှတ်ပါတယ်စောင့်နေတဲ့အတွက်ကိုပဲဘာမှကျွန်တော်တို့မပြောချင်ပါဘူးကျွန်တော်တို့တင်ပြချင်တာကကျွန်တော်တို့ကဗင်နီဇွဲလာတရားရုံးကပြစ်တံချတာကိုခံနေရတဲ့လူတွေမဟုတ်ဘူးဆိုတာပဲအကျဉ်းစခန်းအာဏာပိုင်နှစ်ဦးဒီကျွန်တော်ဤတင်ပြချက်ကိုသူတို့အချင်းချင်းနှစ်ကိုကြား10မိနစ်ခန့်ဆွေးနွေးကြသည်ကိုင်းမင်းတို့အဆောင်ပြန်ပြီးခဏနားနေကြအောင်မင်းတို့ပြဿနာနဲ့ပတ်သက်ပြီးတို့ဘလို့ဆုံးဖြတ်မယ်ဆိုတာမရက်ဖန်ကြတော့အကြောင်းကြားခိုင်းလိုက်မယ်မရက်ဖန်ထိပင်မဆောင်လိုက်ရပါဒုနေညာနေတွင်ပင်အမိတ်ရောက်လာသည်မြည်သည့်အဆောင်ဆက်သားမြကျွန်တော်တို့ကိုမရရအလုတ်ကျန်းကိုလည်းမလုတ်စေရတော့ပါတပတ်ရှိသွားပြီကျွန်တော်တို့အဆောင်၌ပင်နေ့စဉ်အေးချမ်းစွာနားနေရသည်မနေ့ကပြဿနာတစ်ခုဤစခန်းတွင်ပေါ်လာပါသည်အဆောင်လူမဲတက်ကြကြီးဓာတ်ထုတ်ခံရသည်ဓာတ်ထုတ်သူမှာအသက်30ခန့်ရှိသောအကျဉ်းသားတူဖြစ်သည်သူလူကသူတက်ကြကြီးကိုထုတ်တက်ခဲ့သောခြုံထက်အောင်သူသွေးထားသည့်ဇွန်ထားကိုအပ်ပြီးဖမ်းခံသည်အဆောင်စသားအလုံးအလွန်မခံမရဖြစ်ပြီးဒေါသတကြီးဖြင့်အကျဉ်းသားအလုံး၏ခန္ဓာကိုယ်တွင်အလားတူအဆောင်သားများရှိမရှိကိုလိုက်ရှာကြသည်ကျွန်တော်တို့ကိုလည်းရှာသည်ကျွန်တော်ဘောင်းမီချွတ်ပြဒီမှာကြာသည်ဟုဆိုပြီးစသားတယောက်ကတနတ်တင်ဖြင့်ကျွန်တော်ကိုရိုက်သည်ကျွန်တော်ဘေးမှဘာရတီကကလထန်တစ်လုံးဆွဲပြီးစသားကောင်းကိုရိုက်ချလိုက်သည်အခြားစသားတယောက်ကဘာရတီကိုလှန်စွန့်နဲ့ထိုးလိုက်သည်လမောင်းထီသွား၏ကျွန်တော်ကဒုစသား၏ဂွေးစီကိုလှမ်းဆောက်ကန်လိုက်ပြီးတနတ်ကိုဆွဲလိုက်သည်ထို့နောက်ကြံစသားများဘက်ကိုလှမ်းချင်ပြီးပြည့်ရန်ဟန်ပြင်လိုက်သည်ဟေးရက်ရက်ဒုတနတ်ကင်ထားတဲ့ပြင်သက်မင်းတနတ်ကိုပြန်ချလိုက်စမ်းဘိုးကြီးဖရော့ဖြစ်သည်ကျွန်တော်တို့ရောက်ဆက်ကအချင်းစခန့်၏တောင်းကန်လှုပ်ဖူးသူဖြစ်သည်ကံကောင်းပါသည်သူသာအရောက်နောက်ကြလေလူသက်ပွဲကြီးဖြစ်တော်မူကျွန်တော်တို့အားလုံးသည်ဤလူသက်ပွဲတွင်တည်ကြတော်မူမှာအမှန်ပင်ဖြစ်သည်ဘိုးကြီးဖရော့ကသူ့လူအားလုံးကိုကျွန်တော်တို့အနားမှထွက်သွားခိုင်းသည်စစ်သားများကကျွန်တော်တို့အနားမှထွက်သွားပြီးကိုလံဘီယာအကျဉ်းသားများကိုမဲပြီးရိုက်သည်ဓာတ်ထုတ်မှုကျွလွန်ခဲ့သည့်အကျဉ်းသားကိုအကျဉ်းစခန်းအလဲတွင်ကျိုးချပြီးညနေ 9:00 နာရီမှနောက်နေ့မနေ့နေ့ထွက်ချိန်အထိအမျိုးမျိုးပင်အချိန်၍ရိုက်နှင့်ညှဉ်းပန်းပြီးတပ်ပစ်လိုက်ကြသည်သူတို့ညှဉ်းပန်းခဲ့သည့်နီးမြတ်မှာကန်းကုံဖြစ်သည်ကျွန်တော်သည်ဤအဖြစ်ကိုကြည့်ပြီးကျွန်တော်ဘဝတွင်ဒုတိယအချိန်မြောက်တည်လိုက်ခြင်းစဉ်များပေါ်ပေါက်လာခဲ့သည်အဆောက်လူမဲ့တက်ကြကြီးမှာမသိစေယုံတွင်ပြန်ကောင်းပြီးနောက်တလခန့်အကြာတွင်အချင်းစခန့်သို့ပြန်ရောက်လာပြန်သည်ရိုက်နှင့်ရစ်စက်မှုမျိုးစုံကိုအချင်းသားများအပေါ်ပို၍ဆက်လက်ကျူးလွန်ပြန်သည်တညတွင်အဆောင်ဆက်သားတယောက်ကဤလူမဲ့တက်ကြကြီး၏ရစ်ဆက်မှုကျူးလွန်နေပုံကိုဆက်လက်မကြည့်နိုင်တော့ဘဲတနက်ဖြန်သုံးချက်ဆက်ပြေး၍တက်ပြစ်လိုက်သည်အချို့ကရင်းဆက်သားသည်ဆက်ထဲမဝင်ခင်ကတခုတ်တူဖြစ်ခဲ့ပြီးဤအကြောင်းကိုတက်ကြကြီးအထက်အရာရှိကိုသွားတိုင်သဖြင့်မခံမရနိုင်ဖြစ်ပြီးတက်ပြစ်ခဲ့ခြင်းဖြစ်သည်ဟုပြောကြသည်မြည်သူမှန်သည်ကျွန်တော်မသိဤသို့သောအကျဉ်းစခန်းတွင်ပြဿနာမျိုးစုံကြောင့်ကျွန်တော်တို့ပြဿနာများကိုလည်းအာဏာပိုင်များအနေဖြင့်စီရင်ချက်မချနိုင်ခဲ့ပါဘာရတီလက်မောင်းမှဒဏ်ရာကိုဆရာဝန်တဦးဖြင့်ကောင်းစွာကုသပေးသည်အခိုက်အတန့်အားဖြင့်ကျွန်တော်တို့အားလုံးပေါ်၌တရားမျှတစွာစက္ကန့်နေပါသည်ချပါကိုထမိုင်ကြီးအိမ်တွင်ဓမင်းချက်ခန့်လိုက်သည်သူအကျဉ်းစခန်းတွင်မနေရတော့ပါ
မလမကန်းရွာရှိထောင်ပိုင်းကြီးအိမ်တွင်သွားနေရသည်ညမကြမီပြင်သစ်အာဏာပိုင်များကလည်းကျွန်တော်တို့ကိစ္စနဲ့အကြောင်းပြန်စာပို့လာသည်ချပါနဲ့ဘာရလီမှာသူတို့၏ပြစ်ဒဏ်များကိုတကြွ၌အချင်းစစ်အောင်ခံပြည်သူများဖြစ်သည့်ဖြင့်ဗီနီဇွဲလာအာဏာပိုင်များကချက်ချင်းပြန်လွှတ်ပစ်လိုက်သည်သူတို့လွတ်သွားကြပြီကျန်ကျွန်တော်တို့သုံးယောက်ကိုလည်းထောင်ပိုင်ကြီးကခမရတို့ကဗီနီဇွဲလာနိုင်ငံပြေပေါ်မှာဘာပြစ်မှုမှကျွလွန်ထားတဲ့သူတွေမဟုတ်တော့တော့ခမရတို့ကိုလည်းမကြခင်လှုပ်အောင်ပါထက်အာဏာပိုင်တွေကခမရတို့အခြေအနေကိုစောင့်ကြည့်ခြင်းတည်းလို့မလို့သေးတာထင်ပါတယ်ဟုပြောသည်ထောင်ဝရများနဲ့ကျွန်တော်တို့တဖြည်းဖြည်းပို၍ရင်းနှီးလာခဲ့သည်သူတို့ကသူတို့ရိတ်တာတွင်ဟင်းသည်ဟင်းရွက်ဝယ်ရမလွယ်သဖြင့်အလွန်ခက်ခဲတွေ့ကြောင်းကိုမကြခဏညည်းတွားသည်ထို့ကြောင့်ကျွန်တော်ကဥယျာဉ်ခြံငယ်တစ်ခုကိုကျွန်တော်တို့တောင်းယူစိုက်ပစ်ခြင်းသည်ဟုပြောလိုက်သည်စိုက်ခွင့်ပေး၏ချာပါကလည်းထောင်ပိုင်ထမင်းချက်လုံးမထွက်ပြီးကျွန်တော်တို့နဲ့လာပြန်ပေါင်းကြသည်မကြမီပြင်သက်တစ်ကြုံမှပြေးလာသည်တူတူအမည်ရှိတစ်ကြုံသမားတူဦးကလည်းရောက်လာပြီးကျွန်တော်တို့အဖွဲ့နဲ့ပေါင်းပြန်၏ကျွန်တော်တို့ဥယျာဉ်လေးမှာမကြမီစိမ့်စိမ့်ဆူဆူပြက်လာသည်တနေ့ဒူဒူကတပ်ပင်များကိုရေလောင်းနေစဉ်အယောင်လက်နေသောပစ္စည်းတစ်ခုကိုမြေကြီးမှရုတ်တရက်လှမ်းကောက်၍ဟေးဒါပါလဲကွာစေးကြည့်လေကွာစိမ့်ရိုင်းကလေးဖြစ်နေ၏ကျွန်တော်တို့အလုံးဝမ်းသာသွားသည်ဘာဆက်လုပ်ရမည်လဲမသိမြေတုအထံကြံတောင်းရမည်ကိုလည်းမသိထိုချိန်၌ကျွန်တော်ညနေတိုင်းစာတင်ပေးနေသောအဆောင်စက်သားတစ်ချက်တူရှိသည်ထိုတစ်ချက်အမည်မှာ Francisco ဖြစ်သည်သူသည်နောက်အခါတွင် Venezuela တပ်မတော်၌ဗိုလ်မှုတူဖြစ်လာပါသည်ထိုစဉ်ကဗိုလ်တင်နှံဝင်ခွင့်စာမေးပွဲအောင်ရန်အတွက်ကြိုးစားနေရခြင်းဖြစ်သည် Francisco ဒါပါလေကြည့်ပေးစမ်းပါပင်ရမို့လား Francisco ကသေချာယူပြီးဒါပင်ရမို့ဘူးဗျပပီလိုစိစိအဆက်ခမရဘယ်ရရလဲဥယျင်ရေလောင်းရင်းနဲ့မြေကြီးတည်းကရှာတွေ့တာစိကဒီပောင်းချင်းမှာကိုမိုင်းမှာမရှိဘူးမြစ်ဆက်ကတဲတောင်မှာရှိတာများတယ်ခမရတို့မြစ်စိတ်သွားရေတိုက်တုံးပါလာတာထင်တယ်ဒီကြောင့်ဘသူမှမပေါကြစင်နဲ့ခမရတို့အသေးချာသိမ့်တာဒီဒီသားဟာစိန်ကောင်းတွေထွက်တဲ့ဒီသားထိုနေ့မှစပြီးကျွန်တော်တို့ရေခတ်သွားတိုင်းစိန်ရှာထွက်ကြပါသည်6လအတွင်းဒူဒူကစိန်8ရည်အလေးချိန်စုမိ၍ကျွန်တော်က12ရည်ခန့်စုမိသည်တနေ့တွင်တပွင့်နဲ့6ရည်အလေးချိန်ရှိသောစိတ်ရိုင်းတစ်ခုကိုကျွန်တော်ရှာဖွေတွေ့ရှိပြန်သည်ကျွန်တော်တို့အလုံးအလွန်ဝမ်းသာနေကြသည်လောလောဆော်နေခွင့်သွားလာခွင့်ကိုလည်းရခင်ကထက်ကျွန်တော်တို့ပို့ရပါသည်နေ့စဉ်ဥယျာဉ်အတွက်သီးနှံဟင်းသီးဟင်းရွက်များကိုဝါဒရိပ်သာသို့ကျွန်တော်တို့ပို့ပေးရ၏ရှလာရှိသွားပြီကျွန်တော်တို့ကိုအချင်းစက္ကန့်မှပြတ်မလို့သည်ကျွန်တော်တို့ကောင်းတဲ့၌ထွပြည့်ကျင်သောစိတ်များတဖြည်းဖြည်းဝင်စားပြုလိပြီထိုအချိန်၌ထောင်ပိုင်ကြီးအိမ်တွင်တမင်ချက်လုံနေသောပြင်သစ်တကြွန်းသမားဟောင်းတော်ရုဆိုသူထောင်ပိုင်ဤမိခင်တက်တာတွင်မှဗီနီဇွဲလာငွေ9000ဖောက်ခိုးပြီးထွပြည့်သွားသည်ထွန်ငွေတန်ဖို့မှာမနှဲပါအမေရိကန်ဒေါ်လာ2000ကျော်ဖို့ရှိသည်အစိုးရပိုင်းမီဖြစ်၍ထောင်ပိုင်ကြီးကအလွန်လွန်စိတ်ဆိုးပြီးတော်နေရှာ၏မတွေ့သို့သောအင်္ဂလိပ်ဂူရနာနယ်ဆက်မကူးနိုင်မီတော်ထုသည်လူရိုက်များတက်၍သေးသွားရှာသည်တော်ထုမှာအလွန်စိတ်ဝင်စားပွဲလူထုလူဆန်တူဖြစ်သည်တကယ့်သူ့နမည်အမှန်ကိုညီသည့်ဗီနီဇွဲလာအာဏာပိုင်မျှမသိကြတော်ထုသည်ယခင်ကလည်းတကြောမှဗီနီဇွဲလာနိုင်ငံရအောင်တစ်ချိန်ပြေးခဲ့မှုပြီယခုတစ်ချိန်မှာဒုတိယအကြိမ်မြောက်ရောက်ခြင်းဖြစ်သည်တော်ရုပြဒနာကြောင့်ထောင်အာဏာပိုင်ကြီးကကျွန်တော်တို့ကိုပေးပြီးသားလွတ်လပ်ခွင့်များကိုပြန်ရုပ်သိမ်းလိုက်သည်သို့သောအခြားထောင်အရာရှိများကကျွန်တော်တို့ဘက်မှကာကွယ်ထောက်ခံပေးသဖြင့်သူစန္ဒအတိုင်းပြန်မသိမ်းဖြစ်ခဲ့ပေးမြဲတိုင်းဆက်ပေးသွားသည်ကျွန်တော်တို့အကျဉ်းဆက်ခတ်၌သွတ်ချဘာရယောဂဆွေးနေသောတကြောမှပြေးလာသည့်အကျဉ်းသားတူလည်းရှိသည်သူ့အမည်ကိုမည်သူမျှမသိပါသူ့ရင်ဘတ်တွင်ထိုးထားသောမိန်ချောင်းအယုတ်မှတ်သားကိုကြည့်ပြီးသာတကြွသမားဟောင်းတူးဖြစ်သည်ဟုဆုံးဖြတ်ပြီးအချင်းစခန်းထဲသို့ပို့ထားကြခြင်းဖြစ်သည်သူကိုပိုကိုလိုနီဟုခေါ်သည်ကျွန်တော်နေ့စဉ်
ဝါရာရိတ်တာသို့ဟင်းသည်ဟင်းရွက်များပို့တိုင်းပိုကိုလိုနီကိုတွေ့သည်အချင်းစကန့်နေရန်ကိုမိထနေသည်သူသည်တွဲသူမရှိဘဲလဲလမ်းမလျှောက်နိုင်စကားလည်းမပြောနိုင်အလွန်တနာစရာကောင်းသောဒုက္ခိတအကျဉ်းသားဖြစ်သည်ကျွန်တော်သူ့ကိုတွေ့တိုင်းနဘေးတွင်5မိနစ်ခန့်ဝင်ထိုင်ပြီးသူ့ကိုစကားပြောသည်ဒုက္ခိတပိုကိုလိုနီကလည်းဝင်းလက်သောသူ့မျက်လုံးများဖြင့်ကျွန်တော်သူ့ကိုစကားပြောတိုင်းအလွန်ကျေးဇူးတင်ကြောင်းကိုပြောပြသည်ကျွန်တော်ပါလာသည့်ဟင်းသီးဟင်းရွက်များထဲမှသူလိုသမျှနေ့စဉ်အမြဲခွဲပေးသည်ကျွန်တော်သူ့အပေါ်၌တနာဘုံဂူနာထားဘုံကိုဘေးမှလူများကကြည်ပြီးပိုကိုလိုနီကိုကျွန်တော်သားဟူ၍စတတ်သည်ဗင်နီဇွဲလားထောင်အာဏာပိုင်များကလည်းတနာကျင်တာတက်သူများဖြစ်သည်ပုဂ္ဂိုလ်နီအပေါ်၌အလုံးဝိုင်းတနာပြီးကုညီတက်ကြပါသည်အခန်း47လောမြောက်ချင်းဗင်နီဇွဲလားနိုင်ငံသားများမှာစိတ်သဘောထားစင်ကြယ်တန်ရှင်းသူများဖြစ်သည်လူကောင်းများဖြစ်သည်ဒူးဆန်သည်မှာချိန်ဖြင့်ရရွေ့အပြစ်ပေးသည့်စနစ်ကိုအများကပင်စနစ်ကောင်းတစ်ခုဟုမှတ်ယူနေကြသည်စစ်သားများပြည့်မှုကျူးလွန်လေလဲဤကဲ့သို့ပင်စက်ပုံများကအပြစ်ဒဏ်ပေးသည်အရက်ဘက်အုပ်ချုပ်ရေး၌လည်းအရာရှိများကသူတို့လက်အောက်မူတန်းများပြစ်မှုကျူးလွန်လျင်ဤသို့ပင်အပြစ်ဒဏ်ပေးသည်ဤရစ်ဆက်သည့်စနစ်ကြီးဖြင့်သူတို့ခေါင်းဆောင်ကြီးဂိုးမရေကသူတို့ကိုနှစ်ပေါင်းများစွာအုပ်ချုပ်ခဲ့သည်မဟုတ်လားကျွန်တော်သည်ဗင်နီဇွဲလားအာဏာပိုင်တို့အပေါ်၌လည်းတဖြည်းဖြည်းယုံကြည်မှုပိုများလာသည်ထွက်ပြေးရန်ကြံစည်နေသည့်စေကူးများကိုလည်းပြန်ဖျက်သိမ်းလိုက်သည်ကျွန်တော်လွတ်မြည်ရက်များတဖြည်းဖြည်းနီးကပ်လာလေပြီဗင်နီဇွဲလားနိုင်ငံ၌အာဏာသိမ်းမှုကြီးဖြစ်ခဲ့သည်ဗိုလ်ချုပ်မီဒီနာပြုတ်ကျသွားသည်ဒေါ်လာရေးကြီးပြည့်၍တစ်လအကြာတွင်ထောင်မူထောင်ပိုင်သက်များရောက်လာသည်ထောင်ပိုင်သက်များမှာရှေ့နေနိုင်ငံသမားများဖြစ်သည်ပါဘီလွန်မင်းကိုငါမနှက်ပြန်ငါစားပြီးတော့လွှတ်လိုက်တော့မယ်မင်းငါတခုတောင်းမှန်ကျင်တာကမင်းလို့ရင်ဟိုဒုက္ခိတပိုကိုလိုနီကိုလည်းမင်းနဲ့တူခေါ်သွားပါသူခမရလဲသူ့ကိုတောင်းဝန်ယူပြီးခေါ်သွားမဲ့လူမပေါ်သမျှဘယ်တော့မှထောင်ကထွက်ရမှာမဟုတ်ဘူးကျွန်တော်ဝမ်းမြောက်စွာပဲတောင်းဝန်ယူလိုက်သည်ရော့ဒီမှာမင်းအတွက်ဒုနိုင်ငံမှာနေခွင့်မှတ်ပုံတင်လက်မှတ်ဒါကတော့ပိုကိုလိုနီအတွက်ဒုနိုင်ငံရဲ့တည်ဆဲဥပဒေအရပထမတစ်နှစ်အတွင်းမှာတော့မင်းတို့ကျေော်တွေမှာပဲနေခွင့်ရမယ်။ယူကြီးပေါ်မှာနေခွင့်မရသေးဘူး။ရွာမှာရှိတဲ့ရဲကမင်းတို့နေထိုင်ကောင်းမကောင်းကိုတေချာအမြဲလေးလာကဲခတ်မယ်။တနေ့ပြည့်လို့မင်းဟာဘာပြစ်မှုမှကျွလွန်တာမရှိဘူး။အနေထိုင်လိမ့်ပါတယ်။ကောင်းတယ်ဆိုရင်နောက်တနေ့ကစားပြီးမင်းမြို့ပေါ်နေထိုင်ခွင့်ရပြီ။နောက်မင်းငါးနှစ်ပြည့်တဲ့အထိဒုတိုင်းပြည်မှာကောင်းကောင်းမွန်မွန်နေထိုင်နေဆိုရင်မင်းကိုဒုနိုင်ငံသားအဖြစ်သတ်မှတ်ပြီးနိုင်ငံသားလက်မှတ်ထုတ်ပေးမယ်နောက်တစ်နေ့မနေ့ခုနှစ်နိုင်မှစပြီကျွန်တော်မှလူလော့ပြတ်သွားလိမ့်ပြီဤနေ့မှာ1945ခုနှစ်အောက်တိုဘာလ18ရက်နေ့ဖြစ်သည်ကျွန်တော်ဒီနေ့စဉ်အလုပ်လုပ်နေကြဥယျာဉ်ချန်ရှိရာသို့ပထမဆင်းသွားသည်ကျွန်တော်ရဲဘော်အကျဉ်းသားအားလုံးကိုလိုင်းနှုတ်ဆက်သည်အားလုံးပင်ကျွန်တော်လွတ်မြောက်မှုအတွက်ဝမ်းသာနေကြသည်ကျွန်တော်ဒီကျွန်တော်စာသင်ပေးခဲ့သည့်အဆောင်တပ်ဖွဲ့မှတက်ချက်ဖရန်စစ္စကိုကိုလက်ဆောင်ပေးသွားသောအပြာရောင်ဝတ်စုံကိုဝတ်ဆင်ထားသည်ကျွန်တော်အသက်မှာယခု38နှစ်ကျမနှူးပြူစဲအရွယ်ဖြစ်၏လောလတ်သည့်ပန်းဝန်းကျင်၌ကျွန်တော်ဤဘဝခီးကိုဆက်လက်ရုန်းကန်ရန်လုံးဝကြောက်ရွံ့တွန်းဆွစိတ်မရှိပါအလွန်ရစ်ဆက်လာသောပြင်သစ်တကြွန်းအချင်းတောင်စနစ်ကိုပင်ရင်ဆိုင်ခဲ့ပြီးနောက်ကြံခက်ခဲများကိုကျွန်တော်အတွက်အခက်ခဲဟုမမှတ်တော့ပါတကယ်ချင်းတို့မင်းတို့လည်းငါနဲ့80နောက်ဆင်ပဲလွတ်ကြမှာပါဒိုလက်သိပါတယ်မနေ့ကပဲထောင်ပိုင်းကဒို့ကိုခေါ်ပြီးပြောတယ်နှစ်ပတ်ကိုတရားနှုတ်နဲ့ဇက်တိုက်လွတ်ပေးမယ်တဲ့အော်ဒါထက်ပါပြီလွန်မင်းပြင်ရောက်ရင်ဘာလို့ဆက်မယ်စိတ်ကူးထားလဲဤပြဿနာကိုကျွန်တော်လုံးဝမစင်စားရသေးပါမန္တာပြောရင်တော့ငါလည်းဘာလို့ဆက်ရမယ်ဆိုတာဘာမှမပြောတတ်သေးဘူးအပြင်လောကမှာဒီနေ့ဘာတွေဖြစ်နေမှလည်းမသိဘူးဒီအထက်ကဘာရီဘယ်လိုစိတ်ကူးသွားမလဲအဲတစုံတစ်ခုတော့
ငါရဲ့ပြက်ပြက်တတသဘောကိုငါပြောသွားမယ်။အပြင်ရောက်ထာနဲ့ပထမဆုံးတော့ငါဘာပဲလောက်ရလောက်ရရတာဝင်လို့မယ်။ဓမင်းတလုတ်စားရင်ပြီးတာပဲ။နောက်မှပဲအခွင့်အခါပေးလိုက်ရင်ပြီးလာသလိုအခွင့်ကောင်းတွေပို့ရှိလာတဲ့အလုပ်ကိုရှာလုပ်မယ်။ဥပဒေအပြင်ကအလုပ်တွေကိုတော့ဘာမှမလုပ်တော့ဘူး။ဗီနီဆိုလာနိုင်ငံဟာငါ့ကိုလူကောင်းအနေနဲ့လက်ခံထားတဲ့နိုင်ငံ။ကိုယ့်ပေါ်ယုံကြည်မှုအပြည့်ရှိတဲ့နိုင်ငံပေါ်မှာတော့ငါဘယ်တော့မှမျက်နှာပြစ်စရာမလုပ်တော့ဘူး။ငါတို့တဘောလည်းဒီလိုပဲပါပြီကျွန်တော်ပိုကိုလိုနီကိုတွဲပြီးအချင်းစခန့်အပြင်သို့ထွက်သွားသည်အဆောင်ဆက်သားနှစ်ယောက်ကမြစ်စိတ်ထိလိုက်ပို့ပေးသည်မြစ်စိတ်ရောက်ပြီးနောက်သူတို့ပြန်သွားသည်ဆက်သုံးနှစ်ကျော်မြတ်ကျွန်တော်ခြေလက်များတွင်တုံ့နှောင်ထားသည့်အနောင်ဖွဲ့များမှယနေ့ကျွန်တော်လွတ်မြောက်ခဲ့ပြီကျွန်တော်ဖျားကိုလည်းတတိယမိသည်ဂျေစုလည်းတင်မိသည်ယနေ့လွတ်မြောက်သည့်ဘဝ၌နေထိုင်ခဲ့ရသည်မှာ25နှစ်တိတိရှိခဲ့လေပြီ။ဗင်နီဆိုလာနိုင်ငံသားဖြစ်ခဲ့လေပြီ။အိုးအိမ်တည်တကြနဲ့အလွန်ချစ်စရာသမီးလေးတယောက်လည်းထုံကားခဲ့လေပြီ။ဤနှစ်များအတွင်း၌ကျွန်တော်ဘဝဤရက်တည်နိုင်ရေးအတွက်ရုန်းကန်မှုများမှလည်းမသေးလပါ။စောစားမှုမျိုးစုံဖြင့်ကျင်းစံဘဝကဲ့သို့ပင်ပြည့်နေသည်။ဤလွတ်လပ်သည့်ဘဝ၌ဆက်လက်ကြုံတွေ့ရသည့်ကိုယ်တွေ့ဖြစ်ပျက်များကိုလည်းတနေ့ဆက်၍ရေးသားဖော်ပြအောင်မည်။အခန်း42လွမြောက်ပြီးနောက်ပထမခြေလမ်းကဲပြင်သိမင်းကိုဒီနေ့ဒီအချိန်ကစပြီးထောင်ကလွတ်လိုက်ပြီမင်းရဲ့ပြင်ပလောကဘဝတစ်ခုလုံးအစဉ်ပြေမှုရှိပါစေလို့ငါဆုတောင်းလိုက်ပါတယ်အေဒိုရာရဲ့အချင်းစကားမှထောင်မှုကကျွန်တော်ကိုနှုတ်ဆက်စကားပြောပြီးလှည့်ပြန်သွားသည်ဆယ်လေးနှစ်လုံးလုံးအနောင်ဖွဲ့တွင်း၌နေခဲ့ရသောဘဝရှေ့တွင်ကြုံတွေ့ရင်ဆိုင်ရမည်ကျွန်တော်ဘဝမှာကြော်လွန်ခဲ့ပြီးဖြစ်သောအချင်းသားဘဝထက်တော့ပိုဆိုးမည်ဟုကျွန်တော်မထင်ပါကျွန်တော်သည်ပိုကိုလိုနီကိုလက်တစ်ဖက်မှတွဲပြီးအေဒိုရာရိုရွာရှိရာဘက်သို့တလန်းချင်းရှောက်လာခဲ့၏ယခုဤအကြောင်းများကိုပြန်ရင်းနေသည့်အချိန်မှာ1981ခုနှစ်ဩဂုတ်လ18ရက်26နှစ်လုံးလုံးကြာမြင့်ခဲ့ပြီသို့သောထိုနေ့ကထောင်မှုကျွန်တော်ကိုနှုတ်ဆက်သွားသောစကားတံမှာပြန်တွေးလိုက်လျင်အာလုံးကြည်ကြည်လင်လင်ကြားမိသလိုရှိနေသေးသည်သူအချင်းစခန်းရှိရာသို့ပြန်လျှောက်သွားသောဟန်အမူအရာများကိုလည်းအာလုံးပြန်မြင်နေသည်ယခုအချိန်မှာ14နှစ်ကြာအောင်ကျွန်တော်ရုန်းကန်ခဲ့ပြီးလွတ်မြောက်ခဲ့သည့်ထိုနှစ်နှစ်နဲ့နေရောင်ခြည်ကဲ့သို့ပင်တောက်ပရှင်လင်းနေသလိုထင်မိသည်ထောင်မှုကကျွန်တော်နဲ့ပိုကိုလိုနီကိုထားခဲ့ပြီးပြန်သွားသည့်နေရာမှာမြစ်တစ်ခုဤကမ်းဘက်တွင်ဖြစ်သည်ကျွန်တော်သည်အချင်းစခန်းရှိရာသို့ခေါင်းလှည့်၍ပြန်မျောကြည့်လိုက်မိသည်ကျွန်တော်ဘဝတွင်နောက်ဆုံးကြည့်သောအကြည့်ဖြစ်၏ရင်ထဲတွင်လည်းကြည်နူးပျော်ရွှင်မှုများပြည့်နေသည်အနိုင်ကံဘဝမှလွတ်ခဲ့ပြီကြုံတွေ့ပြီးသောဒုက္ခဆင်းရဲများကိုပြန်တွေ့၍ဘာမျှအကျိုးမရှိတော့မိကိုမေးပြရမည်ဘဝအသက်တို့သာရှေ့ရှုရမည်လွတ်မြောက်ခဲ့ပြီမှန်သည်လွတ်မြောက်ခဲ့ပါပြီသို့တော့ကျွန်တော်ယနေ့လွတ်မြောက်နေသည့်နေရာဒေသမှာအဘယ်တွင်ရှိနေပါသနည်းကဘာကြီး၏အစွန်းတစ်ခုသို့မဟုတ်ဗင်နီဆိုလာနိုင်ငံ၏ဂူအာနာကုန်းပြင်မြစ်၌အလွန်တောထူထပ်သောတနေရာတွင်ဖြစ်သည်တနည်းအားဖြင့်ဗင်နီဆိုလာနိုင်ငံ၏တောင်ဖျားအလွန်ကြောင်ကျသောနေရာဟုလည်းဆိုနိုင်သည်ဘရာဇီးနိုင်ငံ၏နေဆက်နှင့်လည်းနီးကပ်နေသည်အေဒူရာရောရွာအနီးသို့ရောက်ခဲ့ပြီပိုကိုလိုနီကတက်ပြင်းတစ်ချက်ရှူလိုက်သည်ရွာမှအိမ်များကိုတွေ့နေရလေပြီအိမ်ဒီပန်းချံများတွင်ပန်းများပွင့်လျက်ရှိသည်ကလေးအချို့ကျွန်တော်တို့နှစ်ယောက်ကိုဘယ်ကလာကြသည်ကိုတီထားကြပြီးဖြစ်ဟန်ရှိသည်ဘာမျှမမေးကျွန်တော်တို့အနီးမှကပ်ပြီးရွာသို့အတူရှောက်လာခဲ့ကြသည်ရွာထိပ်မှပထမဆုံးအိမ်ရှိရောက်လျင်ကျွန်တော်တို့ခက်တရက်လိုက်ကြသည်coffee sai ဖြစ်၏အမျိုးသမီးဝါတုတ်ကြီးတယောက်ကဆန်ရှိတွင်ထိုင်နေသည် coffee နှစ်ခွက်ပေးပါခင်ဗျာကျွန်တော်ကစပိန်စကားဖြင့်လှမ်းပြောလိုက်သည်ရပါတယ်အမျိုးသမီးက coffee နှစ်ခွက်ကိုပြောပြီးကျွန်တော်ထံယူလာသည်ဆိုင်တွင်ထိုင်ကုန်မရှိမတ်တရက်တောက်ရသည်ကျွန်တော်က coffee နှစ်ခွက်ဖိုးကိုထုတ်ပေးသည်အမျိုးသမီးကြီးကမယူခေါင်းခါ၏ဘာဖြစ်လို့ပတ်စံမယူရလဲခင်ဗျာကျမရှင်တို့လွတ်လာတာကိုဝမ်းသာလို့ကုသပြုတာပါ
ကျေးဇူးပါပဲဗျာ။ဘတ်စကားနောက်တစ်စီးကဘယ်အချိန်ထွက်မှာလဲ။ဒီနေ့အားရက်လေးဘတ်စကားမထွက်ဘူး။ဒါပေမဲ့ truck ကားတစ်စီးတော့နေ့လယ်၁၇နာရီမှာထွက်ဖို့ရှိတယ်။ထို့အချိန်၌ဆိုင်အတွင်းဘက်မှအမျိုးသမီးတူထွက်လာသည်။ကျွန်တော်တို့ကိုမြင်သည်နှင့်ပြုံး၍နှုတ်ဆက်သည်။အိမ်ထဲဝင်ထိုင်ကြပါအောင်လား။ကျွန်တော်အိမ်ထဲဝင်သွားသည်။အိမ်ထဲတွင်လူ၁၂ယောက်ထိုင်နေသည်။ရန်ရက်ခွက်ကိုစီနဲ့ဖြစ်သည်ခမားရဲဘော်ကဘာဖြစ်လို့ရှာတလက်လက်နဲ့ဖြစ်နေရလဲအရက်တောင်းနေသူများထဲမှတယောက်ကကျွန်တော်ကိုလှမ်းပေးလိုက်သည်သူမကြမ်းပါဘူးခမားကျွန်တော်တို့ဘာလို့ပေးနိုင်တာရှိလဲဘာမှရှိမယ်မထင်ပါဘူးခမားသူကလေပြက်ခံထားရတာဆေးရုံတင်ပြီးကုရမယ်ယောဂပါသူ့ကိုဘသူအစာခွင့်ချေးပေးတယ်လဲကျွန်တော်ပဲခွင့်ပေးပါတယ်ခမားအကိုလားမဟုတ်ပါဘူးမိတ်ဆွေပါပြင်တကြီးခမရမငွေရောရှိရလားနည်းနည်းပါးပါးတော့ပါပါတယ်ခမရတို့ကျွန်တော်ကိုပြင်တမှန်ဘလို့သိလဲဒီရွာပန်းအချင်းမှာတခုခုသတင်းထွက်လာတာနဲ့အကောလုံးချက်ချင်းသိကြတာပဲခမရတို့ကိုထောင်ကလွတ်မယ်ဆိုတဲ့သတင်းမနေ့ကတည်းကကျွန်တော်တို့ကြားတယ်ခမရဟာတရဲကျုံကထွက်ပြေးလာတဲ့အကျဉ်းသားတယောက်မဟုတ်လားဟုတ်ပါတယ်ကျွန်တော်တို့မှာခမရတို့ကိုကူညီပေးဖို့တာဝန်ရှိပါတယ်တောင်းရှိတယ်ဘာကြောင့်လဲခင်ဗျာကျွန်တော်အလွန်အော်သွားသည်ထောင်ကလွတ်လာတဲ့လူတယောက်ကိုဝိုင်းအကူညီမပေးရင်ဒီအပြင်လောကမှာဘယ်လိုလုပ်ပြီးရပ်တည်နိုင်မှာလဲလူတယောက်ဟာတစ်သလုံးဘယ်တော့မှဆယ်မရအောင်စိုးပိနေလိမ့်မရှိပါဘူးဒီနေ့နေ့မှာသူ့အမကိုသူသိပြီးအမြဲနောင်တရလေးရှိပါတယ်ဒီလိုအခြေမျိုးမှာဘေးပတ်ဝန်းကျင်ရဲ့အကူအညီကလည်းတိတ်လိုအပ်ပါတယ်ကျွန်တော်တို့ဗင်နီဆိုလာလူမျိုးတွေဟာဖျားရှင်မြတ်ရဲ့အဆုံးအမတွေပေါ်မှာအမြဲယုံကြည်မှုရှိပြီးဒုက္ခရောက်နေသူတွေကိုအမြဲကူညီပေးဖို့အစဉ်သင့်ရှိနေတဲ့သူတွေပါခမရကိုပြင်သစ်တရားရုံးကဘယ်လောက်အပြစ်ဒဏ်ချတယ်လဲတသက်တကြုံတန်းကျွန်တော်တို့တိုင်းပြည်မှာအကြီးဆုံးပြစ်ဒဏ်ကအနှစ်30ထောင်တန်းပဲခမရတကြုံမှာဘယ်လောက်နေခဲ့ရတယ်လဲ14နှစ်ဒီ14နှစ်အတွင်းခမရကြုံတွေ့ခဲ့ရတဲ့ဒုက္ခတွေအများဆုံးသာမေ့ပြစ်လိုက်ပါမမေ့ပြစ်နိုင်ရင်ခမရမှာအညှို့ထားခြင်းတဲ့စိတ်တွေပေါ်လာမယ်အပြစ်တစ်ခုခုကိုမကြခင်ထက်ကျူးလွန်မိလိမ့်မယ်။အကောင်းဆုံးကပြီးခဲ့တာတွေအကုန်လုံးမေ့ပြစ်လိုက်။မိမတရားရောက်ကိုအမြန်ဆုံးကောက်ယူ။ဗင်နီဆိုလာနိုင်ငံသူတွေကလည်းလင်းလိုချင်နေကြတဲ့မိမတွေပဲ။ခမားမကြခင်မှာခမားနှစ်သက်နိုင်မဲ့မိမတရားရောက်ကိုတွေ့မှာပါ။အိမ်တော်ကြပြီးကလေးတွေရလာပြီးဆိုရင်ခမားရဲ့အတိတ်ကအဖြစ်ဆိုးတွေအကုန်မေ့သွားမယ်။ပြောချင်ချမ်းမြေ့မှုတွေကိုခမားပြန်ပြီးရမယ်။ခမားမှမိဘရှိသလား။အမေမရှိတော့ဘူးအဖေတော့ရှိပါတယ်ခမရအဖေလည်းခမရလွတ်လာပြီဆိုတဲ့သတင်းကြားရရင်သိပ်ဝမ်းသာမှာပဲအိမ်ရွှေ့တွင် truck တစ်စီးထိုးရက်တန်ကြားသည်ကျွန်တော်တို့ခီးဆရာမီကားဖြစ်သည်ကျွန်တော်ဒီပိုကိုလိုနီကိုတွဲပြီး truck ရှိရာသို့ခေါ်သွားသည်ကားပေါ်တွင်ခီးသည်10ဦးခန့်ရှိသည်သူတို့အားလုံးကထိုင်ရာမှထားပြီးကျွန်တော်တို့နှစ်ယောက်အတွက်အကောင်းဆုံးနေရာကိုဖယ်ပေးသည် driver အနည်းတွင်ကျွန်တော်တို့ထိုင်ကြရသည်ဗင်နီဆိုလာနိုင်ငံသားများမှာအံ့ဩစရာလူများဖြစ်သည်ဒုက္ခသည်များအပေါ်၌အလွန်ကျဉ်းနာတတ်သူများပင်ကျွန်တော်တို့အချင်းစကန့်မှမြောက်လျင်လွတ်မြောက်ခြင်းရောက်သွားသည့်အေဒိုရာရိုရွာသားတန်ဃာများသာဖော်ရွှေစွာကျွန်တော်တို့ကိုဆက်ဆံသည်မဟုတ်နောက်ထပ်လမ်းတွင်တွေ့ရသောစစ်သားများလယ်သမားများအလုပ်သမားများအားလုံးတို့ပင်ကျွန်တော်တို့ကိုဖော်ရွှေစွာဆက်ဆံ၏ဘာကြောင့်တကြုံ၌ပြစ်ဒဏ်ကြပြီးလွမြောက်လာသူများအပေါ်၌ပင်သူတို့ခွလွတ်နိုင်အားရှိကြပါသည်။ဤစိတ်ထားမျိုးမှာယနေ့ယဉ်ကျေးလက်ပါသည်ဟုဆိုသောအနောက်တိုင်းလူမျိုးများမှဆက်ဆံခြင်းမဖြစ်နိုင်။သူတို့နေဆက်တလျှောက်နေထိုင်သည့်ကျွန်တော်တချင်ဖြတ်ကျော်ခဲ့ပြီးသောအိန္ဒိယန်လူရိုက်များထံမှဆက်ဆံခြင်းမျိုးဖြစ်နိုင်သည်။အေဂါလာရွာသို့ရောက်ခဲ့ပြီးရွာမှာအလွန်ကြီးသောရွာကြီးဖြစ်သည်။ရွာလယ်ရှိရင်းပြင်ကျဲကြီးတွင်လူများကြိတ်ကြိတ်တိုးနေသည်အမျိုးသားပွဲတော်ကြီးတစ်ခုကိုကျင်းပနေကြခြင်းဖြစ်သည်ကျွန်တော်တို့စီးလာသော truck ကသည်ပွဲကင်းနှင့်မလက်မကန့်တွင်ရလိုက်သည်ကျွန်တော်ကပိုကိုလိုနီကိုတွဲ၍ truck ကပေါ်မှဆင်းလိုက်သည်အိတ်ထဲမှပတ်ဆံထုတ်ပြီးကားကလှမ်းပေးသည်မပေးနဲ့မပေးနဲ့ကျမပေးမယ်ဒီကုသိုလ်ကိုကျမပြုပြစေခီးသည်များအတွက်မှမြို့သမီးတူကကျွန်တော်တို့နှစ်ယောက်အတွက်ကားကထုတ်ပေးလိုက်သည်ကမ္ဘာသမားကလည်းကျွန်တော်တို့အတွက်စူတောင်းပေးလိုက်သည်။ကျွန်တော်အိတ်တွင်း၌အနောက်အိန္ဒိယနိုင်ငံမှပ
ါလာသောအင်္ဂလိပ်ပေါင်ငွေအချို့နှင့်ဗင်နီဇွဲလားနိုင်ငံသုံးဘိုလီဗာငွေအချို့ရှိသည်ဘိုလီဗာငွေအချို့မှာအကျဉ်းစခန်း၌နေစဉ်ကျွန်တော်ညစဉ်သင်ချာသင်ပေးနေသောတပည့်ကထည့်ပေးသည့်ငွေများဖြစ်ပြီးကျန်ငွေများမှာခရမ်းကျင်သည့်စိုက်ခင်းမှမြေရိုင်းများတူးဆစဉ်တွေ့သည့်စိတ်ငယ်များကိုရောင်းရသည့်ငွေများဖြစ်သည်ရှင်းနှုတ်ခုဘယ်ဆက်သွားမယ်လို့စိတ်ကူးထားကြလဲဆောဆောကထရက်ကားကိုအလူပေးသွားသောဝိယူနာရှင်အမျိုးသမီးလေးကကျွန်တော်ကိုမေးလိုက်သည်တဲကိုကတိတ်များများမပေးရတဲ့တဲကိုနိုင်တဲ့နေရာတစ်ခုကိုရအောင်ပထမဆုံးရှာကြည့်ရမလားလို့ဒါဖြင့်ကျမနေရာကိုရှင်တို့အရင်လိုက်ကြည့်ပါဦးလားကျွန်တော်တို့နှစ်ယောက်ထိုအမျိုးသမီးနောက်မှလိုက်သွားကြသည်ဂိုင်လေးရခန့်ရှောင်းမိလျင်လမ်းကြားလေးတစ်ခုသို့ချိုးဝင်ရသည်ထိုလမ်းမှာလမ်းမကောင်းလှအိမ်ဘူးကလေးများစီ၍စောက်ထားသောလမ်းဖြစ်သည်အိမ်များမှာနေရန်ကိုရွှွန့်နှင့်မှန်၍စောက်ထားပြီးအမိုးကိုတက်ငယ်သို့မဟုတ်သွက်ကိုတုံးထားသည်အိမ်တလုံးရှိတွင်ကျွန်တော်တို့ကိုခေါ်လာသောအမျိုးသမီးရလိုက်သည်ကဲဒီအိမ်ဟာကျမအိမ်ပဲရှင်တို့ဒီအိမ်မှာကြိုက်သလိုနေနိုင်တယ်အမျိုးသမီးမှာမကြည့်သေးပါ16နှစ်အရွယ်ခန့်သာရှိအောင်မည်ဟုကျွန်တော်ထင်ရသည်အိမ်ထဲသို့ကျွန်တော်တို့ကိုခေါ်သွားသည်အိမ်မှာမြေခင်းအိမ်တွင်း၌အသက်40အရွယ်ခန့်ရှိယောက်ျားတစ်ယောက်ထိုင်နေပြီးအသက်14နှစ်15နှစ်16နှစ်အရွယ်များရှိကြသည့်မိန်းကလေး3ဦးသူတို့အနီးတွင်မတ်တပ်ရပ်ပြီးကျွန်တော်တို့ကိုအံ့ဩစွာကြည့်နေကြသည်သူတို့အားလုံးအသားမှာမမဲအသားလက်ဖြစ်သည်အညိုရောင်ဖြစ်၏ဒါကျမအဖေနဲ့ညီမတွေပါအဖေဒါအေဒရာတို့အချင်းစခန်းကအခုမှထွက်လာကြတဲ့ပြင်သစ်ကျင်းသမားတွေပါသူတို့ဘယ်သွားဘယ်လာရမှန်းမသိဖြစ်နေတာတွေ့ရလို့ကျမအိမ်ကိုခေါ်လာတာကြောက်ပါခင်ဗျာထိုင်ကြပါကျွန်တော်တို့အိမ်ကိုခင်ဗျားတို့အိမ်လိုပဲဘောထားပြီးနေနိုင်ပါတယ်ခမားတို့လည်းစားလာကြမှာပေါ့ခုကော်ဖီတောက်ချင်လားရန်တောက်ချင်လားကျွန်တော်တို့အလွန်အားနာ၏သူတို့စိတ်မကောင်းမဖြစ်စေချင်၍ညင်ရမှာခက်သည်ကော်ဖီပဲတောက်ပြစီခမားအိမ်တွင်းမှအလွန်ရိုးသောပရီဘောကအတုံးဆောင်များကိုကြည့်၍ဤမိသားစုသည်ဗင်နီဇွဲလားနိုင်ငံ၏ဆင်းရဲဆုံးမိသားစုဖြစ်သည်ကိုအလွယ်တကူခံမှန်း၍ရနိုင်သည်ခမားတို့ခုခေါ်လာတဲ့ကျွန်တော်သမီးရဲ့နာမည်ကမာရီယာတဲ့ကျွန်တော်သမီးရဲ့ထဲမှာအကြီးဆုံးပဲကျွန်တော်ကမိုးဆိုးဘူးကျွန်တော်စီနီဆုံးသွားတာအခုဆိုရင်9နှစ်ပြည့်သွားပြီမာရီယာကပဲအခုကျွန်တော်အိမ်မှာသူ့အမေနေရာယူပြီးလောက်ကင်နေရတယ်မာရီယာကကော်ဖီနှစ်ခွက်ကိုယူလာပြီးကျွန်တော်ရှေ့တွင်လာချပေးသည်သူမ၏ဖခင်ဘေးတွင်ဝင်ထိုင်လိုက်ကြံညီမသုံးယောက်ကသူမ၏နောက်တွင်မတ်တပ်ရက်သည်ထိုအခါမှပဲမာရီယာကိုကျွန်တော်အသေးချာတတိထားမိသည်မာရီယာမှာအပူပန်းဒေသသူဖြစ်သည့်အတိုင်းမျက်လုံးများမှာလက်မှောင်သည်သပင်များတွန့်လှိတ်နေပြီးသူမ၏ပခုံးနှစ်ဖက်ပေါ်သို့ဝဲကျနေသည်သူမ၏ခန္ဓာကိုယ်အချို့အစမှာအလွန်ပြေပြေ၏သူမသည်အိန္ဒိယလူမျိုးနွယ်ဆက်သူဖြစ်တော်လဲမျက်နာမှာမွန်ဂိုအနွယ်နှင့်တူပြီးဝိုင်းပြီးလှသည်ဟော်ရီညမနာမည်ကအက်မာရက်တာတဲ့သူမျက်လုံးတွေကစိမ့်နေလို့ဒီနာမည်ပေးထားတာဒီညီမနာမည်ကကော်ချီကာတဲ့ဒါကရိုဒီတာသူ့ပုံတံကနှင်းစီဘန်းနဲ့တူလို့ဒီနာမည်ပေးထားတာကျမအဖေနာမည်ကဂျိုစီကဲရှင်ကျမတို့မိသားစုနာမည်တွေအကုန်သိပြီရှင်နာမည်ကပါပီလိုမာရှင်ကျင်းသားဘဝနဲ့ဘယ်လောက်နေခဲ့ရသလဲ14နှစ်အကြာကြီးပါလားအမျိုးမျိုးဒုက္ခခံခဲ့ရမှာပဲမှန်ပါတယ်အဖေပါပီလွန်အတွက်ဒီနာပောင်းချင်မှာကျမတို့ဘာအလုပ်ရှာပေးနိုင်မယ်ထင်လဲအဲရုပ်တရက်ဘာမှတော့မြင်ထားတာမရှိသေးဘူးခမ ्या ကဘာအတမိုးဝမ်းကြောင်းပညာတက်လဲဘာမှမတက်ဘူးခမ ्या ဒါဖြင့်ရွှေမိုင်းတွင်းနေရှိတဲ့နေရာသာသွားတော့ခမ ्या အဲ့ဒီမှာတင့်တော်တဲ့အလုပ်ကျန်းတစ်ခုတော့ရမှာပဲမစ္စတာဂျိုစီခမ ्या ကဘာလို့လုတ်ကင်စားသလဲဘာမှမလုပ်စားပါဘူးကျွန်တော်မှအလုပ်မရှိဘူးရွှေမိုင်းဒီမှာလဲသွားအလုပ်မလုပ်ချင်ဘူးသူတို့ပြည့်တဲ့လာကာကတိတ်နေတယ်မာရီယာကြီးဖခင်တီအလုပ်မရှိဘူးတဲ့သူတို့မိသားစုယက်တီရန်အတွက်ဝေငွေပါအပေမရနေပါတနည်းမစ္စတာဂျိုစီမှာတခိုးလာကျွန်တော်မတွေးချင်းမသိချင်းသ
တို့မိသားစုသည်ကြက်ကြက်တဲတဲဖြင့်နေရသောမိသားစုဖြစ်သည်ကိုမူကျွန်တော်ဤအိမ်သို့ဝင်လာမိသည်နှင့်တွေးဆ၍ရခဲ့လေပြီ။ပါပီလွန်ရှင်တင်ညတော့ကျမတို့အိမ်မှာပဲအိပ်ပါ။အပေါ်မှာကျမဦးလေးလာရင်တဲလိရှိတဲ့အခန်းလို့တစ်ခုရှိတယ်။အဲ့ဒီခန်းမှာရှင်လွတ်လွတ်လပ်လပ်နေနိုင်ပါတယ်။ရှင်မိတ်ဆွေဒုက္ခိတကိုတော့ကျမတို့အောက်ထပ်မှာပဲဝိုင်းပြုစုပြီးတင့်တယ်လို့သိလိုက်ပါမယ်။သူ့အတွက်လည်းရှင်စိတ်မပူပါနဲ့။ကျွန်တော်မငင်းနိုင်ပါဒုနေ့အတွက်နေထိုင်ရေးကိုအခုထပ်ပိုးပြီးအဆင်ပြေအောင်ကျွန်တော်မြည်သူ့မျှမစင်းစားနိုင်ကျွန်တော်နေရမည့်အခန်းမှာတကယ်တော့အခန်းလို့မဟုတ်ပါကျွန်တော်တို့ကိုထိုအခန်းသို့မာရီယာမခေါ်သွားမီထိုအခန်းတွင်၌မာရီယာ၏ညီမများမိမအသုံးဆောင်ပစ္စည်းများကိုရွှေ့ထုတ်နေသည်ကိုလမ်းမြင်နေရသည်ကျွန်တော်ကမမြင်ပုံဟန်ဆောင်နေလိုက်သည်ကျွန်တော်နေရမည့်အခန်းသို့ရောက်ပြီအခန်းမှာအခန်းကျင်းလေးဖြစ်သည်သို့သောပြတင်းပေါက်၃ပေါက်ရှိသဖြင့်လေဝင်လေထွက်ကောင်းသည်မပူအေးဤကတိမရှိပူပိုင်းဒေသသားများအိတ်လေးရှိသောဂျိုးပခက်တစ်ခုသာရှိသည်သို့သောအခန်းမှာအလွန်တန့်ရှင်းဤကျွန်တော်သည်ဂျိုးပခက်ပေါ်သို့လှဲချလိုက်သည်အချင်းခံဘဝမှပထမဆုံးလွတ်ခဲ့သည့်ဤနေ့သည်ကျွန်တော်အတွက်အလွန်ကံကောင်းသောနေ့ဟုလဲဆိုနိုင်သည်ကျွန်တော်ဘာမျှခက်ခက်ခဲခဲမယုံကံလိုက်ရ။သွားလျာတွင်သူတော်ကောင်းများနှင့်သာတွေ့ရသည်။တခါတခါလဲကိုယ့်ဘဝကိုကိုမယုံသလိုရှိမိသည်။ငါတကယ်မှလွတ်မြောက်လာခြင်းဟုတ်ရဲ့လား။အိမ်မက်များဖြစ်နေသလား။တကယ်တော့ကျွန်တော်အဖြစ်မှာလောင်ချိုက်အတွင်းမှပြန်လွတ်လာစငှက်ဘဝနဲ့တူသည်။မပြန်ရဲပြန်ရဲဖြစ်နေသည်။နောက်တစ်နေ့တွင်မာရီယာကိုဘိုလီဗာငွေ30ကျွန်တော်ထုတ်ပေးလိုက်သည်။မာရီယာကထွန်ငွေဖြင့်သူနှင့်သူညီမများအတွက်ရွှေတုဖြင့်အလှလှုပ်ထားသောနဂတ်နှင့်ဆွဲကြိုများဝယ်လိုက်သည်။အားလုံးဝမ်းမြောက်စွာထိုနဂတ်နှင့်ဆွဲကြိုများကိုစင်မြန်းလိုက်၏။အလွန်ဝမ်းသာနေကြသည်။မာရီယာတို့မိသားစုမှာအလွန်သဘောကောင်းသောမိသားစုဖြစ်သည်။ဧည့်သည်များဖြစ်သောကျွန်တော်တို့အပေါ်၌အလွန်ဝတ္တရားကြည်၏။အလွန်ကြည်ပြု၏။ကျွန်တော်တွင်ပါလာသောငွေရင်အားမှာသူတို့အိမ်၌နေမည်ဆိုလျင်နောက်ထပ်လေးလခန့်နေနိုင်သောငွေရင်အားရှိ၏ကျွန်တော်မိတ်ဆွေဒုက္ခိတပိုကိုလိုနီအတွက်လဲဘာမျှပူစရာမလိုသို့သောကျွန်တော်ဆက်နေသင့်ပါ၏လောပြဿနာမှာဖို့မှပြဿနာဖြစ်သည်ညီမလေးယောက်စလုံးမှာတစ်မျိုးစီလှ၏ဘူပိုင်းဒေသသူတို့မှာသူတို့အပူဒေသအတွင်ပွင့်လေရှိသောဗန်းများကဲ့သို့ပင်ဖို့မှကိစ္စနှင့်ပတ်သက်လာလျင်အလွန်သဘောလွယ်သည်သွေးစုလွယ်သည်သူတို့နှစ်ယောက်သည်ယောက်ျားကိုတွေ့လျင်မစွတ်ခင်ကညွတ်နေတတ်သည်မှန်သည်ကြည်မာရီယာသည်ပင်ကျွန်တော်အပေါ်၌အကြည့်မှာရောက်ဆကအကြည့်နှင့်မတူတော့တတ်မှတ်သည့်အကြည့်ဖြင့်စကြည့်၍နေလေသည်ကျွန်တော်အပေါ်၌ညွတ်၍နေလေပြီမာရီယာသည်ဆက်ရှိနှစ်ပင်ပြည့်သေးဟန်မပေါ်ကျွန်တော်မှာမျက်နာနုနေသည့်ဖြင့်ငယ်သည်ဟုသူမထင်နေခြင်းဖြစ်သည်ကျွန်တော်အသက်မှာယနေ့မငယ်တော့39နှစ်ရှိ၍နေချေပြီသို့သောယမက်ကိုကျွန်တော်ကြာရှည်ထိန်းချုပ်နိုင်ပြီမဟုတ်ပါကျွန်တော်အားနည်းချက်ကိုကျွန်တော်သိ၏လက်လွန်ပြီးမှဆိုလျင်မကောင်းတော့ဤအိမ်မှပြန်ထွက်ရန်လွယ်တော့မည်မဟုတ်ကျွန်တော်ဤအိမ်မှအမြန်ထွက်မှဖြစ်တော့မည်ပိုကိုလိုနီကိုမူအခိုက်တန့်အားဖြင့်သူတို့ဤအဆောင်ရှောက်အောက်တွင်ထားခဲ့မည်ငွေကြေးအပြည့်စုံပေးခဲ့မည်ကျွန်တော်ဘယ်သူ့ဤအိမ်မှထွက်ရမည်နီမစ္စတာချိုစီကျွန်တော်ခမရနဲ့နှစ်ယောက်ထဲတိုင်ပင်ချင်တာလို့ရှိတယ်ဗျာလမ်းထိပ်ကဘာကန်းကိုခဏသွားကြအောင်ရပါတယ်ဒါထက်ကျွန်တော်ကိုခမရမစ္စတာတက်ပြီတော့ခေါ်မနေပါနဲ့တော့ဗျာချိုစီလိုပဲရိုးရိုးခေါ်ပါဟုတ်ကဲ့မာရီယာငါနဲ့ပါပီလောလမ်းထိပ်ဘာကန်းကိုခဏသွားကြအောင်မလို့ကြာမလားမကြပါဘူးပါပီလောရှင်အင်ကြီးကိုလဲတော့ရှင်ခုဝတ်ထားတဲ့အင်ကြီးကတိတ်ပေနေပြီကျွန်တော်အင်ကြီးလဲရန်အိတ်ခန်းထဲဝင်သွားသည်အင်ကြီးအသက်တစ်ခုကိုလဲဝတ်လိုက်သည်ထို့နောက်အခန်းပြင်ထွက်ရန်ဟန်ပြင်လိုက်စဉ်မာရီယာအနီးသို့ရောက်လာ၏ပါပီလောဘာကမှတိတ်ကြမနေနဲ့နော်နောက်တိတ်လည်းမတော့နဲ့ဘူးကျွန်တော်ဘာမှပြန်မပြောနိုင်မိမှာပင်ကျွန်တော်ဘားတစ်ဖက်ကိုသူ့ဖခင်ရှေ့၌ပင်နမ်းလိုက်ပြန်သည်ဂျိုစီကသူသမီးအဖြစ်ကိုကြည့်ပြီးကြဲလောင်စွာအော်ရယ်လိုက်သည်
အိမ်ပြန်ထွက်တည်နဲ့ကျွန်တော်ဂျိုစီကိုစကားစပြော၏ဂျိုစီခမ ्या ကိုယောက်ျားအချင်းချင်းနေနဲ့ကျွန်တော်ဖွင့်ဖွင့်လင်းလင်းပဲပြောတော့မယ်ဗျာကျွန်တော်ခမ ्या အိမ်မှာကြာကြာစစ်နေရင်ခမ ्या သမီး၄ယောက်ထဲကတယောက်ယောက်နဲ့ပြဿနာဖြစ်တော့မယ်ခမ ्या တို့ကကျွန်တော်ကျေးဇူးရှင်တွေဖြစ်တဲ့အတွက်ကျွန်တော်ကြေးမဆွတ်ချင်ဘူးကျွန်တော်ခမ ्या တို့ရဲ့မေတ္တာစေတနာတွေအကုန်လုံးကိုလေးစားပါတယ်ကျွန်တော်မှာရှိနေတဲ့ပြဿနာကကျွန်တော်လူလို့မဟုတ်ဘူးအိမ်တော်တဲ့ပြင်သက်မှာကျွန်တော်လက်ထပ်ပြီးသားမရရှိတယ်နောက်ထပ်ပြဿနာတစ်ခုကအသက်အားဖြင့်လဲကျွန်တော်တက်ဟာခမ ्या သမီးအကြီးဆုံးထက်ကိုနှစ်ဆလောက်ကြီးနေတယ်ပြဿနာဖြစ်ဖို့အရွယ်ရီအားဖြင့်လဲမသင့်တော့ဘူးဒါကြောင့်ဗျာပြဿနာမပေါ်ခင်မှာခမ ्या ကျွန်တော်ကိုဈေးမကြည့်တဲ့နေရာလေးတစ်ခုကူရှာပေးပါကျွန်တော်ခမ ्या တို့အိမ်မှာကြာကြာစစ်မနေသင့်တော့ဘူးလို့ထင်ပါတယ်ဂျိုစီကကျွန်တော်စကားကိုအံ့ဩဟန်ဖြင့်တမိနစ်ခန့်ညင်နေပြီဒီမှာပါပဲလို့ခမ ्या ဟာတကယ်ကိုဖြောင့်မတ်တဲ့ယောက်ျားကောင်းပါဂုဏ်ယူထိုက်တဲ့ယောက်ျားပါဒါပေမဲ့ခမ ्या ဟာကျွန်တော်တို့ဗင်နီဇွဲလာကလူတွေအကြောင်းဘာမှမသိသေးဘူးထင်တယ်။ဒီနိုင်ငံမှာလူအများစုကတရားဝင်လက်ထပ်ထိမ်းမြလေးမရှိဘူး။မိမနဲ့ယောက်ျားဟာတယောက်ကိုတယောက်ကြိုက်ရင်အတူနေလိုက်ကြတာပဲ။နောက်ကလေးရလာတော့မှအတီတကျနေမဲ့နေစရာရှာပြီးတအုပ်တရင်စထူထောင်လေးရှိတယ်။ဒီနိုင်ငံမှာပေါင်းတာလွယ်တယ်လို့၊ကွဲတာလည်းတိတ်လွယ်တယ်။တယောက်ကိုတယောက်မကြိုက်တာနဲ့ကိုလန်းကိုရှာပြီးပြန်ခွဲသွားကြတာပဲ။ကျွန်တော်တို့နိုင်ငံရဲ့ပထဝီအနေထားကကဘာကြီးရဲ့တိတ်ပူတဲ့နေရာမှာရှိတယ်မဟုတ်လားမိမတို့ရဲ့ရမက်သွေးကတိတ်ဆူလွယ်တယ်အပြိုဖြစ်တာလဲဒီမှာတိတ်ဆောတယ်လိန်အတွေ့ကြုံလဲတော်တော်လေးငယ်ငယ်ကလေးကစရှိကြတယ်ပွင့်ပွင့်လင်းလင်းပြောရရင်တော့ဗျာကျွန်တော်သမီးမာရီယာကတော့ကျွမ်းကျက်ထားရမယ်ဗင်နီဇွဲလာသူဖြစ်ပေမဲ့အခုသူ့အသက်က16နှစ်ပြည့်တော့မယ်ဘယ်ယောက်ျားတယောက်နဲ့မှအတူတူမဟုတ်ဘူးသိဘူးခမရုံနိုင်ငံကလူတွေကိုကျင်တရားတိတ်ခါကိုစောင့်ရှောက်ကြတာကျွန်တော်နိုင်ငံထက်အဖက်ဖက်ကတားပါတယ်ဒီမှာလင်ကမပေါ်ပဲကလေးမွေးကြတာဘာမှထူးဆန်းတဲ့စိတ်ဝင်စားစရာပြဿနာမဟုတ်ပါဘူးဖြစ်နေကြတွေ့နေကြပါပဲဒါကြောင့်ကျွန်တော်ပြောချင်တာကခမကျွန်တော်သမီး၄ယောက်ကိုဘာမှပြဿနာလုပ်ပြီးခေါင်းရှုပ်ခံစဉ်းစားမနေနဲ့ခမအခုအတိုင်းပဲကျွန်တော်အိမ်မှာနေကျင်တယ်လို့စက်နေမြဲစက်နေပါလမ်းထက်အရေးဆိုင်ရှိသူရောက်ခဲ့ပြီကျွန်တော်တို့ဆိုင်အတွင်းဝင်သွားသည်စပွဲလော့တလုံးပေါ်တွင်ဝင်ထိုင်လိုက်ပြီးအရက်နှစ်ခွက်ကိုမှားလိုက်သည်ဆိုင်အတွင်းရှိအရက်တောက်နေကြသူအားလုံးဤပါပင်ကျွန်တော်ကိုလာနှုတ်ဆက်ကြသည်သူတို့ရက်ွက်အတွင်းနေထိုင်သဖြင့်ဝမ်းသာကြောင်းလာပြောကြသည်ကျွန်တော်အတွက်အရက်ဖိုးကိုလည်းဝိုင်းပေးကြသည်အချိန်တန်ကြာသွားခဲ့ပြီမာရီယာရုတ်တရက်ရောက်လာပြီးကျွန်တော်နောက်မှပခုံးကိုလှမ်းပုတ်လိုက်သည်လာပြန်မယ်နေလည်သာစားဖို့အချိန်ရောက်ပြီပါပြီလောရှင့်ကိုကျမအသေးချာမှားလိုက်တယ်မို့လားတိတ်မတော့နဲ့တိတ်မကြစင်နဲ့လို့ကျွန်တော်ထိုင်ကုန်မှထားလိုက်ထိုးအချိန်တွင်ဂျိုစီကအချားစကားဝိုင်းတစ်ခုတွင်လူတစ်ယောက်နဲ့ပြဿနာတစ်ခုကိုစိတ်ဝင်စားစွာငင်းခုန်နေစေဖြစ်သည်မင်းဖေကကိစ္စမရှိဘူးသူ့ကိုထားခဲ့ကျမဖေကကျမပြဿနာမဟုတ်ဘူးကျွန်တော်မာရီယာနဲ့အတူအိမ်ပြန်လိုက်လာခဲ့သည်ဂျိုစီအိမ်ပြန်လာချိန်၌မာရီယာနှင့်ကျွန်တော်နေလဲစားအတူစားနေကြဆဲဖြစ်၏မာရီယာ၏ညီမတစ်ယောက်ကပိုကိုလိုနီကိုအစာခွန့်ပေးသည်ဒီမသမီးတို့ဘာဘီလုံကတော့မင်းတို့ကိုကြောက်ပြီးတို့အိမ်ကပြောင်းပြေးခြင်းလို့စောစောပဲငါ့ကိုပြောနေတယ်ငါကတော့ပြောလိုက်တယ်ပြေးစရာမလိုဘူးငါသမီးတွေဟာသူတို့လှုပ်တဲ့အလုပ်ရဲ့အဆိုးကောင်းအကုန်သိတဲ့နားလဲတဲ့အရွယ်ရောက်နေကြပြီလို့ဂျိုစီစကားကြောင့်သူသမီးအားလုံးပဲအံ့ဩသွားကြသည်ဒီမအဖေသူကျမတို့အိမ်မှာသူ့ဟာသူမနေချင်းလို့သွားခြင်းပြီဆိုရင်တော့သွားပါစီပေါ့အဲသူပြောတဲ့ကျမတို့လေးယောက်ကိုကြောက်လို့ဆိုတဲ့အကြောင်းပြချက်ကသာတကယ်ဖြစ်နေရင်တော့သူဘာမှကြောက်နေစရာမလိုဘူးပြေးစရာမလိုဘူးဒီမပါပြီလားရှင်ကျမတို့လေးယောက်ထဲကဘယ်သူ့ကိုကြိုက်ကြိုက်ရှင်ကြိုက်တဲ့လူကလည်းရှင်ကိုပြန်ကြိုက်တယ်ဆိုရင်ရှင်ဘာပြင်းနေစရာလိုလဲရှင်မတတ္တိမရှိဘူးလားသူကတတ္တိမရှိလို့ကြောက်လို့မဟုတ်ဘူးသူမှလက်ထပ်ပြေးတာဖြစ်နေလို့ဩဒါလာပါပြီလောရှင်မင်းနဲ့ရှင်မတွေ့တာဘယ်လောက်ကြာပြီလဲ14နှစ်ကျမတို့နိုင်ငံကကျမတို့မိမတွေရဲ့အမြင်ကတော့ယောက်ျားတစ်ယောက်ကိုချစ်ရင်ဒီယောက်ျားကိုလက်ထပ်နေစရာမလိုဘူးကိုကိုကိုဒီယောက်ျားကိုပေးရလိုက်တာပဲရှင်တို့မြင်နေတော့ဒါတမျိုးမြင်ချင်းမြင်နေမယ်
ရှင်ကျမတို့အဖေကိုရှင်ဟာလက်ထပ်ပြီးသားလို့ဖွင့်ပြောတာဘာရွယ်ချက်နဲ့ဖွင့်ပြောတယ်ဆိုတာကျမနားလဲတယ်ရှင်ကျမတို့ ਨੇ ပြဿနာဖြစ်လာရင်ရှင်ဘာမှတောင်းအောင်မယူနိုင်ဘူးကျမတို့အိမ်မှာရေရှည်အတီတကျနေနိုင်ဘူးလို့ပြောချင်တာမဟုတ်လားရပါတယ်အားလုံးကရှင်သဘောပါကျမပြောချင်တာကကျမတို့တွေကြောင့်ရှင်မှာအနှောက်အယှက်ဖြစ်နေတယ်ဆိုရင်ရှင်အတွက်နှောက်အယှက်မဖြစ်အောင်ကျမတို့အနေထံကိုနောက်ကိုဆင်ခြင်ပြီးနေပါမယ်နောက်ကျမတို့အိမ်သားသဘောမျိုးမဟုတ်ပဲအခပေးပြီးခဏလာတဲခိုတဲ့ဧည့်သည်သဘောမျိုးနဲ့နေခြင်းနဲ့ဆိုလဲနေပါတဲခိုကကိုဇတိလောက်သာပေးပါကျမတို့လက်ခံပါမယ်ရှင်သဘောတူတယ်မဟုတ်လားတခြားတော့ဘယ်မှမပြောင်းပါနဲ့ကျမတို့အိမ်မှာပဲစစ်နေပါကျွန်တော်ညင်ရခက်ချီပြီးညင်အားလဲမရှိငကိုကမှအကျဉ်းသားဘဝမှလွတ်မြောက်စလွတ်လပ်သောလူပတ်ဝန်းကျင်နဲ့စိတ်နေတော့ကျွန်တော်မှာယခုယဉ်ကျေးမှုလုံးဝမတူသောပတ်ဝန်းကျင်တွင်အဘယ်သို့တိကျမှန်ကန်သောဆုံးဖြတ်ချက်များကိုချနိုင်ပါမည်နည်းတကယ်တော့လွတ်မြောက်လာပြီးနောက်ယခုဖြတ်ကျော်နေရသည့်အချိန်များမှာကျွန်တော်တို့အလွန်မြန်နေသလိုရှိ၏ဘာဘီလွန်ခမရရွှေမိုင်းအလုရှာခြင်းလည်းကျွန်တော်လိုက်ပို့ပေးမယ်မိုင်းရှိရဲ့နေရာကကျွန်တော်ရွာနဲ့တိမ်မွေးဘူးတမိုင်ခွဲလောက်ပဲဝေးမယ်နေအချိန်မပြည့်မဲ့ညနေ9နာရီလောက်မှာဒီကထွက်ရအောင်ကျေးဇူးပဲချိုစီပိုကိုလိုနီမျက်နှာမှာကျွန်တော်မာရီယာတို့အိမ်၌စက်နေအုံးမြီကိုတည်ရ၍အလွန်ရှင်ပြသွားသည်သူသည်စကားမပြောနိုင်တော့လဲကျွန်တော်ပြောဆိုနေသည်များကိုအကုန်လုံးနားလည်ပုံရသည်သူအတွက်မာရီယာတို့အိမ်၌တဲခုနေရခြင်းမှာအလွန်စေပြင်းနေပုံရ၏မာရီယာတို့ညီမ၄ယောက်ကသူ့ကိုလိုလေးသေးမရှိပြုစုနေကြသည်မဟုတ်လားကျွန်တော်အတွက်မှမူမာရီယာတို့အိမ်၌စက်နေခြင်းစိတ်မရှိတော့ဖြစ်နိုင်လျင်အမြန်ပြောင်းပြေးခြင်းလှပြီကျွန်တော်သိသည်ကျွန်တော်မာရီယာတို့အိမ်၌သာစက်နေလျင်မကြမီသူတို့ညီမ၄ယောက်မှတယောက်ယောက်နဲ့ညီတော်မီညီလျင်ကျွန်တော်ဘဝမှာသူတို့ရွာတွင်ကြောက်ချသလိုရှိတော်မီကျွန်တော်ကြောက်မချခြင်းဆယ်လနှစ်လုံးလုံးဒုက္ခမျိုးစုံကိုရင်ဆိုင်၍အချင်းကံဘဝမှာကျွန်တော်ကြိုးစားခဲ့သောကြိုးပမ်းမှုများမှာဤကဲ့သို့ရပ်ပိုင်းမြသောအချိန်တွင်ကဘာကြီး၏အလွန်ချောင်ကျသောနေရာတစ်မျိုး၌မိမတယောက်၏ရင်ခွင်တွင်ကြောက်ချရန်မဟုတ်ကျွန်တော်ရှိတွင်ဆက်ရအုံးမိခီးရှိကြီးကိုကျွန်တော်မြင်သည်ကျွန်တော်ရန်နာရမိကွန်းထောက်စခန်းတိုင်းသည်အချိန်တိုလေးများသာရန်နာမိစခန်းများဖြစ်သည်မြည်သည့်တန်ရုံးစဉ်နှောင်ကျိုးနှင့်မြကျွန်တော်ရေရှည်မရန်နာလိုပါ၁၄နှစ်လုံးလုံးကျွန်တော်အားခဲ၍လွန်မြမှုအတွက်ကြိုးပမ်းခဲ့ခြင်း၏အဓိကရွယ်ချက်မှာအဘယ်နည်းကလေးစားချေရန်မဟုတ်လားပြင်သစ်နိုင်ငံတွင်အသက်ရှင်နေကြအုံးမိကျွန်တော်အပေါ်မတရားပြုကျင့်ခဲ့သည့်တရားရုံးမှလူရုံးမှဆွဲချနှင့်မတရားသက်သေတို့ကိုလှလှပပကျွေးဟောင်းကိုဆက်ပြရအုံးမိလှပသောမာရီယာတို့ညီမလေးများမျက်နှာပေါ်တွင်ตาရနေပြီးကျွန်တော်မူလရွယ်ချက်ကိုအပြောင်းမခံနိုင်ကျွန်တော်သည်ရွာလယ်ရှိလူစီသောဈေးတန်းတစ်ဝိုက်သို့ရှောက်လာသည်ပရိုပီလီဟုအမည်တပ်ထားသောကုန်းစုံဆိုင်တစ်ဆိုင်ကိုတွေ့ရ၏ဤအမည်မှာကော်စီကန်သို့မဟုတ်အီတလီလူမျိုးတဦး၏အမည်ဖြစ်နိုင်သည်ကိုကျွန်တော်တွက်ဆ၍ရသည်ဆိုင်တွင်သို့ဝင်သွား၏တွက်ဆထားသည့်အတိုင်းပင်ဆိုင်ရှင်မှာကော်စီကန်တဦးဖြစ်သည်ပြင်သစ်စကားကိုလည်းကျွမ်းကျင်စွာပြောနိုင်၏ကျွန်တော်ကရွှေမိုင်းတွင်အလုတ်သွားလို့ရေးကိစ္စကိုထိုကော်စီကန်ဆိုင်ရှင်အားတင်ပြဆွေးနွေးသည်သူကအကြံကောင်းအမျိုးမျိုးကိုဝမ်းမြောက်စွာပေးသည်ပြင်သစ်ပိုင်းရွှေမိုင်းတစ်ခုတွင်အလုံးလုံးတင်ချောင်းနဲ့ထိုမိုင်းဤသူ့မိတ်ဆွေမန်နေဂျာထံသို့ကျွန်တော်အားအလုပ်ပေးနိုင်မပေးနိုင်ကိုစာရေးမေးမြန်းသွားမည်ဖြစ်ကြောင်းပြန်စာရလျင်ကျွန်တော်အားအကြောင်းကြားပေးမည်ဖြစ်ကြောင်းပြော၏ခမငွေကြေးအကူအညီရောလိုသေးလားမလိုပါဘူးဗျကျွန်တော်မှအလုံးလုံးလောက်ပါတယ်ကျွန်တော်ထိုဆိုင်မှပြန်ထွက်လာခဲ့သည်ဟေးဘာဘီဖျားဖျားမင်းဘယ်လိုလုပ်ပြီးတော့ဒီလိုရောက်နေရလဲလာဘောကပဲပြန်လာတာလားမိုးဘောကပဲလေထီးနဲ့ကြာလာတာလားလာစမ်းတကယ်ကျင်အလွန်ထွားသောပြင်သစ်လူမျိုးတူဖြစ်သည်ကျွန်တော်ပခုံးကိုယင်းနည်းစွာဖဲ့၍နှုတ်ဆက်လိုက်သည်ကျွန်တော်သူ့ကိုမမတ်မိပါပြန်နှုတ်ဆက်ရခဲ့သည်မင်းငါ့ကိုမမတ်မိဘူးလားငါချားလေတရေကြီးချားလေကွာကျွန်တော်သိပြီပြင်သစ်နိုင်ငံပါရီမြို့တော်ရှိအလွန်ဖောက်ထွင်းခိုးယူရန်ခက်သောကလီချီဂေါမော့ရက်ွက်မှမ
မိကန်သက်တာတစ်လုံးနဲ့ပါတင်နော်လီဘူတာယုံမှမိကန်သက်တာတစ်လုံးကိုအောင်မြင်စွာဖောက်ထွင်းခွင့်ယူနိုင်ခဲ့သောတရေကြီးချလော့ကျွန်တော်နဲ့ပါရီမြောက်လောကတွင်အလွန်ရင်းနှီးခဲ့ပူသောချလော့ကျွန်တော်တို့တယောက်ကိုတယောက်ညီကိုရင်းမြပမာဖက်၍နှုတ်ဆက်ကြသည်ဝမ်းသာလိုသဖြင့်ကျွန်တော်မျက်လုံးနှစ်ဖက်မှမျက်ရည်များပင်စိတ်ထွက်လာသည်ငါတနေ့ကပဲအဲရိုရာကိုချင်းစကန်လွတ်လာတာမင်းအဲ့ဒီမှာဘလောက်ကြာခဲ့တယ်လဲတနေ့ကျော်လောက်မင်းငါနဲ့ဘာဖြစ်လို့မဆက်သွယ်တာလဲဒီချင်းစကန်မှာချုပ်ထားတဲ့ပြင်သက်တကြွပြေးသမားတွေကိုတရားရုံးကအာမခံနိုင်တယ်တောင်းယူနိုင်တယ်ဆိုရင်ချက်ချင်းထုတ်ယူလို့ရတယ်ငါသာသိရင်ကွာချက်ချင်းမင်းအောင်လာထုတ်မှာငါစိတ်ထဲမှာလဲမင်းအဲ့ဒီချင်းစကန်နဲ့ပိတ်မိနေမယ်လို့တခါမှအိမ်မက်မမက်ခဲ့ဘူးငါလည်းဒီနိုင်ငံမှာရောက်နေတယ်ဆိုတာသိမှမသိတာပဲဒီမှာပါပြီလို့ဒီနေ့ဗင်နီဇွဲလာတနိုင်ငံလုံးမှာပြင်သက်တကြွကပြေးလာတဲ့တကြွသမားတွေနဲ့ပြည့်နေတယ်အခုမင်းရောက်နေတဲ့နေရာကဗင်နီဇွဲလာနိုင်ငံတွေကဝင်ရမဲ့တကားဝမှာရှိနေတယ်အတွင်းဝင်လိုက်တာနဲ့မင်းရဲ့မိတ်ဟောင်းဆွေဟောင်းတွေအများကြီးထပ်တွေ့အောင်ပါဒါထက်အခုမင်းဘယ်မှာတဲနေရလဲမင်းဂျိုစီဆွဲလို့သိလားတွေ့မှန်ကတဲနေတယ်ဂျိုစီလားဒီကောင်ကပင်လဲတမျလူကတော့လူကောင်းပါမင်းအဲ့ဒီအကောင်အိမ်မှာမနေနဲ့တော့ငါ့ကိုပြောင်းခဲ့မလွယ်ဘူးတငယ်ချင်းငါတယောက်တည်းမဟုတ်ဘူးလေပြတ်ထားတဲ့ဒုက္ခိတမိတ်ဆွေတယောက်လည်းပါနေသေးတယ်ရပါတယ်အဲ့ဒီမင်းရဲ့ဒုက္ခိတမိတ်ဆွေကိုလည်းအတူခေါ်လာခဲ့သူ့ကိုကြည့်ဖို့ပြုစုဖို့လည်းငါမှမြို့သမီးတယောက်ရှိတယ်ဒီလိုလို့လေကွာမင်းဂျိုစီအိမ်ကိုပြန်သွားအဲ့ဒီကပဲမင်းဆောင်နေငါမြေးတစ်ကောင်ထွက်လိုက်မယ်အဲ့ဒီမြေးရောက်ရင်မင်းမိတ်ဆွေဒုက္ခိတကိုမြေးပေါ်တင်ပြီးငါအိမ်ကိုပြောင်းလာခဲ့ကြမာရီယာတို့ညီမအိမ်မှာတခြားအိမ်သို့ပြောင်းချွေရသည့်အလုပ်မှာမလွယ်ပါအားလုံးစိတ်မကောင်းဖြစ်ရသောအလုပ်ဖြစ်သည်သို့သောချားလော့အိမ်၌ကျွန်တော်တို့မကြာခဏပြန်လည်တွေ့ဆုံကြမည်ဟုဆိုသဖြင့်အားလုံးရှင်ပြသွားကြသည်ချာလော့အိမ်သို့လာရသည့်ခီမာနှစ်နာရီကြာသည်သူ့အိမ်မှာအိမ်ကြီးဖြစ်သည်ထိုအိမ်မှလှမ်းကြည့်လျင်ရွှေမိုင်းများရှိသည်ဟုဆိုသောတက်တော့ဆက်ကိုလှမ်းမြင်ရသည်ချာလော့၏အိမ်မှာတက်မာများဖြင့်စောက်ထားသည်အိမ်ခန်းသုံးခန်းရှိသည်တက်ရက်သောထမင်းစားခန်းနှင့်မီးဖိုရှိသည်ရေချိုးခန်းမှာအိမ်ပြင်တွင်တစ်ခုအိမ်တွင်း၌တစ်ခုအိမ်ပြင်တွင်ဟင်းသီးဟိရွက်မျိုးစုံကိုစိုက်ထားသောဥယျာဉ်တစ်ခုကိုတွေ့ရသည်။ကြက်ကောင်ရဲ့900ကျော်ရှိသောကြက်ချံတစ်ခုကိုလည်းတွေ့ရသည်။ငါဒီမှာခြေတကျနေလာတာ9နှစ်ရှိပြီကွ။ငါလိုကောင်မျိုးကိုဒီကဘာကြီးရဲ့ဒီလောက်ကြောင်ကြတဲ့နေရာမျိုးမှာတနေ့အိမ်နဲ့ယာနဲ့အခြေတကျလာနေမယ်လို့ဘယ်သူထင်မလဲ။မင်းဒီလိုဘဝမျိုးမှာမနေချင်ဘူးလားပါပီ။ငါအခုမှအချင်းကံဘဝလွတ်လာတဲ့လူဆိုတော့ဘာမှပြောတတ်သေးဘူးချလော့ငါကတော့ဒီမှာပြောနေပြီပပီရွှေရင်းကရတဲ့တနေ့ဘိုလီပန်ကြီး80ကျက်လောက်နဲ့ငါကျေနပ်နေတာကိုမင်းအံ့ဩခြင်းအံ့ဩနေမယ်မအံ့ဩနဲ့တကယ်ချင်းငါကျက်တွေကစားဖို့တော့မဟုတ်ဘူးရောင်းစားဖို့လောက်ကိုနေတိုင်းဥပီးတယ်ငါဥယျင်ထဲကငါအလွန်ကြိုက်တဲ့ခင်းကျင်သေးတွေကလည်းစားလို့မကုန်နိုင်ဘူးဟောဟိုမှာလာနေတာကငါမယားကော်ချီတာတိုင်းရင်သူအသားမဲ့မြို့သမီးတယောက်ဖြစ်သည်မျက်နှာမြင်လိုက်သည်နဲ့အလွန်သဘောကောင်းသည်ကိုခံမှန်း၍ရသည်ကော်ချီတာဒါငါမိတ်ဆွေပြည်သမခရဲကခင်လာခဲ့တဲ့ဟာရီသူ့ကိုမင်းပါပီလွန်လို့လဲခေါ်နိုင်တယ်သူနဲ့အတူတူလူမမမိတ်ဆွေတယောက်လည်းပါလာမယ်အဲ့ဒီမိတ်ဆွေကိုလည်းမင်းတေချာခွေးဆက်ပေးပါမပူနဲ့ချတော့ဒီလူမမအတွက်ကျွန်မအားလုံးတောင်းယူမယ်ကော်ချီတာပြန်ထွက်သွားသည်ချာလော့ကသူဤတကြွမှပြေးလာပုံစွန်စားခတ်များကိုကျွန်တော်ကိုပြန်ပြောပြသည်ချာလော့သည်တကြွသို့ရောက်ပြီး6လအကြာတွင်ထွက်ပြေးလွတ်မြောက်သွားခဲ့ခြင်းဖြစ်သည်သူနှင့်အတူစီမွန်အမည်ရှိကော်စီကန်တူအခြားအကျဉ်းသားတူလိုက်ပြေးလာကြသည်သူတို့ကကံကောင်းတယ်ကွဗင်နီဇွဲလားနိုင်ငံကိုဒုရောက်တဲ့အချိန်တုန်းကဒီနိုင်ငံရဲ့အာဏာရှင်ဂိုမက်တည်ပြီးလို့သုံးလေးလပဲရှိသေးတယ်အစိုးရတည်တက်နေပြီအစိုးရတက်ကကိုမလက်ထက်တုန်းကတကြုံပြည်သမားတွေကိုပြင်သက်အာဏာပိုင်လက်ထက်ပြန်မအပ်တော့ဘူးတို့ကိုဗင်နီဇွဲလားမှာချက်ချင်းနေခွင့်ပေးတယ်ပထမဆုံးအေကာလာရူမှာခြေချုပ်နဲ့နည်းနည်းနေခိုင်းတယ်ငါလည်းဘာပြစ်မှနောက်ထပ်ကျူးလွန်တာမရှိပဲလူကောင်းသူကောင်းလို့ပြန်နေတော့အခုတဖြည်းဖြည်းနဲ့ဗင်နီဇွဲလားနိုင်ငံသားအဖြစ်ကိုခံယူခွင့်ရသွားပြီပြင်သက်မှာရှိတဲ့ငါမယားကလည်း
ကလေးမွေးရင်းနဲ့ပဲဆုံးသွားရှာတယ်ဒီတော့ပြင်သက်မှာလည်းငါ့အတွက်တန်ရုံစင်ဘာမှမချီတော့ဘူးဒါနဲ့ဒီမှာပဲအခြေချပြီးရိုးတသားနေတော့မှာပဲလို့ဆုံးဖြတ်ပြီးအခြေချနေတာပဲအခုငါယူထားတဲ့ငါမယားကော်ချီကာကလည်းတိတ်လိမ့်ပါတယ်ငါဘဝမှာငါဒုက္ခတွေကိုအကုန်နားလည်မှုရှိတယ်ဒါထက်မင်းရောတကြောမှာ14နှစ်ကြာနေခဲ့ရတာဆိုတော့တော်တော်ဒုက္ခရောက်မှာပဲကဲမင်းကြောင့်လည်းငါ့ကိုပြောပြပါဦးမင်းတကြောကနောက်ဆုံးဘလို့လွတ်အောင်ပြေးခဲ့တာလဲကျွန်တော်ကကျွန်တော်ဤလွတ်မြောက်လာပုံကိုအသေးစိတ်သူ့ကိုပြန်ပြောပြလိုက်သည်ချာလော့ကအလွန်စိတ်ဝင်စားစွာနားထောင်သည်ထို့နောက်နှစ်နာရီခန့်ကြာအောင်ပင်သူနဲ့ကျွန်တော်စကားဆက်ပြောကြသည်အံ့ဩစရာကောင်းသည်မှာသူနဲ့ကျွန်တော်ပြောသောစကားများတွင်ပြင်သစ်တွင်နေခဲ့သည့်အကြောင်းများမှာတလုံးမြမပါကျွန်တော်တို့မြေအောက်လောက၌အကြောင်းကိုလည်းတလုံးမြမပြောတကယ်တော့ကျွန်တော်ပြင်သစ်မှတကြွန်းသို့ထွက်လာရသည့်1933ခုနှစ်ရှာလော့တကြွန်းသို့ထွက်လာသည့်1935ခုနှစ်ဤနှစ်ဤအချိန်များမှစ၍ကျွန်တော်တို့သည်ပြင်သစ်နိုင်ငံကို၎င်းမြေအောက်လောကကို၎င်းဘဝဟောင်းတစ်ခုလုံးအဖြစ်ဖြင့်သတ်မှတ်၍မိထားခဲ့လိမ့်မည်တို့ညနေတွင်ရှာလော့၏မယားချက်ကျွေးသောညစာမှာအလွန်အရသာရှိလာ၏ညစာစားပြီးလင်းရှာလော့ကကျွန်တော်ပြင်းပြီဆိုသဖြင့်သူ့အိမ်နဲ့မလမကန်တွင်ရှိသောဘားကန်တစ်ခု၌အချိန်သွားဖြုတ်ရန်အကြံပြုသည်တော်ပြီတငယ်ချင်းမင်းအိမ်မှာပဲအေးအေးဆေးဆေးနေရတာပိုရသာရှိတယ်ကော်ရှိတာငါတငယ်ချင်းပါပီလွန်နဲ့မိတ်ဆက်ပေးဖို့အတွက်မင်းတငယ်ချင်းတွေတဲ့ကအချောဆုံးမျိုးသမီးတယောက်ရှာပေးစမ်းပါရှာလော့ကသူ့မယားကိုပြောလိုက်သည်ရပါတယ်ပါပီလွန်အတွက်ဆိုရင်ကျမတက်ပိုးလာတာကိုရှာပေးပါမယ်မင်းထလာတဲ့မိန်းကလေးတော့ဘလုံးမရှာလို့ရမှာမဟုတ်ပါဘူးငါမျက်စိထဲမှာမင်းကအလားဆုံးပဲရှာလော့ကသူ့မယားကိုစားလိုက်ဒါပေမဲ့ကျမအသားမဲနေတယ်မဟုတ်လားမဲနေလို့လဲမင်းကပိုးလာတာပေါ့မင်းတို့မှအမျိုးနွယ်ကောင်းကဆင်းတာကော်ချီတာပြုံးလိုက်သူမအပြုံးမှာသူမဤလင်းရှာလော့အပေါ်၌မိမြချင်းမြတ်တို့ဒီကိုထင်ရှားစွာပြနေသည်အေးရဝင်ချင်းတွင်တန်ရှင်းကျဲပြန့်သောကရင်ပေါ်တွင်ညင်သက်စွာလဲလျောင်းပြီးအမျိုးမျိုးတွေးနေမိသည်မလက်မကန့်မှရေဒီယိုဖွင့်ပြီး BBC မှလွှင့်နေသောသတင်းကိုနားထောင်လိုက်သည်အပြင်ကဘာနှင့်ဝေးနေပြီဖြစ်သောကျွန်တော်မှယခုလွှင့်နေသည့်သတင်းများကိုဘာမျှနားမလဲဗင်နီဇွဲလားအတန်လွှင့်ဌာနမှလွှင့်သောအတန်များကိုဖမ်းကြည့်သည်ကာရီဘီယံတေးများလာနေသည်ကာလကတ်မြို့တော်မှတေးတံများဖြစ်သည်ကျွန်တော်မကြားချင်ပါမျိုးတော်မှာအတံများကိုမကြားချင်ပါကျွန်တော်ဘဝနဲ့ဝင်းနေသည့်မျိုးတော်ဤအထီးတွေ့များကိုမခံနိုင်သေးပါရေဒီယိုကိုထားပိတ်လိုက်မိသည်ကျွန်တော်သည်ကရင်ပေါ်ဆက်လဲပြီးအမျိုးမျိုးတွေးနေမိပြန်သည်ကဘာကြီးပူပိုင်းဒေသမှာညအချင်းရောက်ပြီးဖြစ်တော်လဲမအေးသေးကျွန်တော်ကိုမှကရင်ပေါ်လဲလောင်းရင်းဖြင့်ရွှေများဆို့လာပြန်သည်ကျွန်တော်သည်ကရင်ပေါ်မှထလိုက်သည်အခန်းတကားဖွင့်၍အိမ်ပြင်ထွက်လာသည်အိမ်ပြင်မှာအနှဲငယ်အေးသလိုကျွန်တော်ဥယျာဉ်အတွင်းမှကြောက်တုံးတုံးပေါ်ထိုင်ချလိုက်သည်လာပြဝန်ကြီးမှာကောင်းကင်တွင်ထိမ့်ထိမ့်သာနေ၏အဝေးတွင်ရွှေတင်းများမှဟုယူဆရသောမီးရောင်များကိုမြင်တွေ့ရသည်ရွှေတင်းများသည်ညဘက်တွင်လည်းအလုတ်လုတ်ကြဟန်ရှိသည်မကြာခဏပင်ဝင်းတင်းလှဲများအိမ်ရှိမလန်းမကန့်တွင်ရှိသောလမ်းမပေါ်မှဖြတ်သွားနေကြသည်ကိုတွေ့ရသည်ကျွန်တော်တွေးကြည့်ရွှေမန်းတွင်လာအလုံးလို့သောပြင်သစ်တကြွပြန်သမားတို့မှာတနေ့ချမ်းသာမည်ဟူသောတွက်ကင်းဖြင့်လာကြခြင်းဖြစ်မည်ဧကံသို့သောမိုင်းရှင်များသာတနေ့တခြားပိုချမ်းသာလာမည်ဖြစ်ပြီးအလုံးသမားများမှာတွင်တူသမားဘဝမှမြည်သူများတက်နိုင်မည်မဟုတ်ရှားလော့မှာလည်းဤစင်းရင်တွင်ပါသူဖြစ်သည်သူသည်ယနေ့ကျွန်တော်နှင့်ပြောခဲ့သောစကားများတွင်ချမ်းသာခြင်းအကြောင်းကိုတလုံးမျှမပြောတော့သူစိတ်ကိုသူ short ထားပြီးဖြန့်ရှိသည်ကျွန်တော်တွေးကြည့်သည်ယနေ့သူအိမ်ဆောက်ထားသည့်မြေရိုင်းနေရာကိုသူရှင်းလင်းရန်ပင်နှစ်နှစ်ခန့်အချိန်ယူရမည်ပင်မစွာခုတ်တွင်ရှင်းလင်းရမည်သူအိမ်ဆောက်ထားသောတက်မာများကိုသူဘယ်ကရသနည်းသူအားသူကို၍တောထဲမှပင်မစင်းရစွာခုတ်ယူသေးဆောင်လာရမည်ဖြစ်သည်ယနေ့သူတွေးသူရွှေဖြင့်သူခက်ခဲစွာတိဆောက်ထားသည့်ဤမြေဤအိမ်ဤဥယျာဉ်ဤကြက်ချံနဲ့ဤမိမကိုသူခင်တွယ်၍နေလိမ့်မည်။သူသည်ဘဝတက်တစ်ခုကိုစားခြင်းစိတ်ရှိဟန်မတူတော့
ဤရောက်နေသောဘဝ၌ပင်သူဇက်ကိုသူမြုပ်ပြရန်ယတိပြတ်ဆုံးဖြတ်ထားပြီးရန်ရှိသည်တကယ်တော့ရှာလော့အသက်မှာ45နှစ်သာရှိသေးသည်မအိုသေးသို့တော့လူသာမအိုတော့လဲသူ့စိတ်မှာအိုချေပြီသူသည်လူဝစ်အမည်ရှိသောသစ္စာပေါက်တစ်ယောက်ကရဲကိုတည်င်းသွားပေးသဖြင့်အဖမ်းခံရသူဖြစ်သည်အဖမ်းခံစားကကျွန်တော်နဲ့ခဏလေးစုံမိကြစဉ်လူဝစ်ကိုတနေ့သူကလေးစားချေမိဟုအကြင်ကြင်ပြောခဲ့သည်ကိုကျွန်တော်မှတ်ရသေး၏ယနေ့သူလူဝစ်ကိုမေးလည်နိုင်လေပြီခွန့်လော့လိုက်နိုင်လေပြီယနေ့သူ့အတွင်မှာတွေးကောပညာရှင်တဦးနဲ့ဒူလာသည်ကျွန်တော်မှာစွန်စားလူစိတ်ကိုယနေ့ထိကုန်သေးသည်မဟုတ်စွန်စားလူစိတ်ကုန်သည်နဲ့ကျွန်တော်ဘဝမှာလည်းသိလေပြီကျွန်တော်သည်ရည်မှန်းချက်ကြည့်မိမကျွန်တော်ဘဝ၌မိမနဲ့ဘလို့မျှกินပြီးမနေနိုင်သည်ကိုကျွန်တော်သိသည်တစ်ချိန်တည်း၌မိမကြောင့်ပင်အနောင်ဖွဲ့တစ်ခုအတွင်းသို့ဝင်တိုးမိသလိုရှိပြီးကိုယ့်ဘဝရည်မှန်းချက်ပျောက်နိုင်သည်ကိုလည်းကျွန်တော်သိ၏ထို့ကြောင့်ဗင်နီဇွဲလား၌နေထိုင်စဉ်အတွင်းမိမကိုအလွန်တတိထားရမည်မိမနဲ့မกินနိုင်၍သူတို့ရင်ခွင်ထဲသို့မကြာခဏဝင်ရမည်ဖြစ်တော်လဲတန်ရောက်စဉ်မတွေ့မိအောင်အလွန်တတိထားရမည်ချားလော့ယနေ့အနောင်ဖွဲ့အတွင်း၌မိနေသလိုကျွန်တော်ဂျော်တောင်းမြို့၌နေစဉ်ဟိန္ဒူမြို့သမီးအင်ဒရာနှင့်တန်ရောက်စဉ်ညှိတွေ့ခဲ့သည့်များကိုလည်းပြန်တတိယမိသည်ထိုအချိန်ကကျွန်တော်စိတ်ပြတ်နိုင်လို့ရသည်ဂျော်တောင်းမြို့မှခီးဆက်လာနိုင်ခြင်းဖြစ်ပြီးဗင်နီဇွဲလားကမ်းခြေသို့ယနေ့ဥတီလာခဲ့မိခြင်းမဟုတ်လားကျွန်တော်ခီးဆက်ရအောင်မည်ယူစရာကြွေးဟောင်းများရှိသေးသည်မတက်တာသောသဖြင့်ကျွန်တော်ဤအရက်ဤဒေသ၌တနှစ်ပြည့်အောင်နေမည်ငွေရှာမည်ဖြစ်နိုင်လျင်ရိုးရိုးသားသားနည်းဖြင့်ငွေရှာမည်မရလျင်မိသူကိုမျှမထိခိုက်သောနည်းတစ်နည်းဖြင့်ငွေရအောင်ရှာမည်ပါရီမြို့တော်ပြင်သစ်နိုင်ငံဤပါရီမြို့တော်ပါရီမြို့တော်မှာကျွန်တော်ဤရည်မှန်းချက်အဆုံးခီးဖြစ်သည်ထိုမြို့တော်သို့တနေ့ကျွန်တော်ရောက်အောင်သွားပြီးကျွန်တော်ဘဝတွင်ဒုက္ခအမျိုးစုံကိုခံရအောင်ပြုခဲ့သည့်စည်ရင်ရှင်းစရာလူအားလုံးနှင့်စည်ရင်ရှင်းမည်ကျွန်တော်စိတ်မှာပြန်တည်ငြိမ်သွားသည်ကျွန်တော်ခန္ဓာကိုယ်ပေါ်ကြားရောက်နေသည့်အေးမြသောလရောင်ကိုပထမဆုံးခံစားနိုင်စွမ်းရှိလာသလိုရှိ၏ကျွန်တော်အိတ်ခန်းရှိရာသို့ပြန်လာခဲ့သည်ပါရီမျိုးကြီးမှာယနေ့ကျွန်တော်ရောက်နေသည့်နေရာနှင့်အလွန်လံဝေးကွာသောခီးတွင်ရှိသည်သို့သောမည်သို့ပင်အလံဝေးကွာသောခီးပင်ဖြစ်စေကျွန်တော်မရောက်နိုင်သောခီးမဟုတ်တနေ့တွင်မြို့တော်ကြီးလမ်းမပေါ်တွင်ကျွန်တော်အခြေကိုချစေရအောင်မည်